聊着，步步在线，然后你再来，多来一些的多。那你。就是给别人一百了。反正就是有啊的，哎，那个咱这马路口上那些妈妈娘是，我要表现是不讲我来表的，是不是？一斤两斤。贵吗咯？贵没咯？And we're back in third quarter planning. Adams is quarterbacking this project, and
Would you like Nina? Australia, from my view, why not? I'm not holding on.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  I'm 0 e power p plus irs divided by q minus 1 minus v plus irs by rs page. So any nina yung e ma chit de any ka ma so yin di n swe ba n swe ba so nam electron ni a twet chit de q so lo electron ku si ma chit de charge chit de i0 ko tag ne ku ma byo lo be a liao ma ja de chi ma chit de pya ti chang dan bo IS ว่า so a liao ja au bi de kha ma chit de no pya ti chang dan bo ti ya lo absolute temperature di centigrade ne 273 ne paung na ba ကေရတော့ plan constant ဖြစ်တယ်အဲ့ဒီညချင်းကိုအသုံးပြုပြီးတော့အလေးအောင်ကြားအောင်တဲ့ခါမှာဘလောက်ဆက်ကြည့်အောင်စီးတဲ့ဆိုပါဘူးဟိုရနိုင်တယ်ဒါ equation ရဲ့ two car shape data the electrical current can be produced by the solar cell so the equation is the I is equal to IL minus I0 e power V plus IRS divided by K and KT by Q minus 1and minus V plus IRS by RSH. So I is equal to IL minus I0 e power V plus IRS divided by NKT by Q minus 1 minus V plus IRS divided by RSH. So in this case, N is a number of electrons, Q is an electron charge, I0 is that current, K is a Planck constant, T isIt's the absolute temperature, IL is light generated current. So those are equations utilized to calculate the current produced by the solar cell. So in any PV system, PV snake, solar, yes, it's over there, snake, below, no? Below, you are told me, solar, no, but long, for the other, check it. And of PV, a little about it, solar, they are, yeah, they are, do it, it's PV, Freddy.အဲ့ဒီရာနေပြောဆိုလာအလေးရောက်မှာဆိုလာတဲ့ပြက်ပြက်ဓာတ်တွေထွက်လာလာတယ်အဲ့ဒီဓာတ်အားတော့ချာချတဲ့ကူလေးတာဆိုတဲ့ကရိယာနဲ့သူကချိန်ကြီးလိုက်တယ်ချိန်ကြီးတဲ့ကောင်မှသူ့ရဲ့ပူအားလေးပြက်ပြက်တွေကိုလိုလိုချိန်ကြီးလိုက်တယ်ချိန်ကြီးပြောသူ့ဘာထိမ့်ထုတ်တဲ့ပုံကို control ဘုတ်ကိုသွားတယ်အဲ့ဒီ control ဘုတ်ကမှထွက်လာတဲ့ဒီသူပြက်ပြက်ဓာတ်ကို inverter တဲ့ကိုထည့်သွင်းပြီးသွားအဲ့ဒီပြက်ပြက်ဓာတ်ကနော်ပါလဲဆိုရင်သူက DC ပြက်ပြက်ဓာတ်အဲ့ဒါကို inverter တဲ့ကိုထည့်သွင်းပြီးသွား AC ပြောင်းပြီးတော့နော် AC
ta a dong ne won ne si o pe bo le tho du ge no ai control bo a ni pi lo battery je o le tu a charge lo de alors solar cell ma chi ni nya bai ma ja lo ni te le ya ma chi de battery ya ni si ta a pian thot pe lai ne naw ta ga ai battery ya thot pe le ta a o ma ge o piao le so yi battery charger de o khe de khe pi lo daw generator de o khe de khe pi lo ai solar cell o elo elo lo da chit de အဲ့ဒါပါလဲဆိုရင် CV system လို့ခေါ်တယ်အဲ့ဒါ CV system က include တဲ့ PV array ဆိုတဲ့ electrical power produced by the PV arrays are the passing through the charger regulator and then this is a power arrives as a control volt so the sound of the power is being supplied to the DC volt and then from the control volt is connected to the inverter so inverter convert the DC power to AC power and then supply to the AC load and from there it also charge the battery it charging the battery bank so and then in the meantime the generator also utilize generator charge the battery charger and also they charge the battery bank so the battery bank is applicable at the night time there is no electricity so the electrical power can be taken from the battery bank and then being supplied to the load this is a CV system now we got to apply set that this thing တော့အပြိုင်ဆက်ထားတဲ့စနစ်မှာကြတော့ပါပါလဲဆိုရင် PV cell တွေပါတယ်အဲ့တော့ charge regulator ရှိတယ်နောက်ပြီးထို့သူ control board ကိုလည်းဆက်သွယ်ထားတယ်အဲအဲ့လိုပဲเนาะအဲ့ဒီ generator တွေရလည်းပဲဟိုပေးလဲဆိုရင်เนาะအဲ့ charge control board ကနေပြီးတော့เนาะသူ့ကို inverter ကိုပေးတယ်ပေးပြီးတော့ AC load တွေကိုပေးသလို generator ကိုလည်းပဲအဲ့ဒီ generator DC ထုတ်ပေးတယ်အဲ့ဒီ DC ထုတ်ပေးတဲ့ generator ကိုဒီ inverter ထည့်ပြီးတော့လည်းနောက်ပဲကိုပေးလို့ရလဲဆိုရင်လုံးကိုပေးလို့ရတယ်အဲ့ဒါအပြိုင်ဆက်ထားရဆိုရင်ဂျင်နီတာနဲ့ဒီ PV စင်ဆာနဲ့အပြိုင်ဆက်ထားတယ်အဲထို့အတူလည်းအဲ့ဒီထွက်လာတဲ့ဒီဓာတ်အားတွေကိုကွန်ထရိုးဘောကတစ်ဆင့်ဘက်ထရီကိုချာချန်လုပ်ပေးတယ် The next one is a parallel system parallel system is a solar cell and a generator that are connected in parallel the solar cell the power is that it produces by the PV array produces the electric voltage and then passing through the it is passing through the charge regulator and it's right the control volt that from the control box are passing through the main fuse and the charge the battery in the main dies of the electricity from the control box they also the connected to the inverter also the generator also connected to the inverter and the supply to the AC load so this is the parallel system and now to go about how to let's say grid connected inverter lo call it grid connected interactive inverter lo call it grid connected inverter ဆိုတာဘယ်လိုသဘောလဲဆိုရင်အဲ solar inverter တွေကနေပြီးတော့နော်ဒီ DC ပြည့်စုံကိုထုတ်ပေးတဲ့အဲ့တော့ inverter ကနေပြီးတော့နော်ဒီလူဝင်ကိုလည်းပြေလို့ရတယ် power grid ကိုလည်းဆွဲထားတယ်အဲ့တော့နေပိုင်းမှာဆိုရင် solar cell တွေက electrical power ကိုနော်ထုတ်ပေးပြီးတော့ဒီ grid ထဲကိုပေးသွင်းတယ်အဲ့ညပိုင်းကျတော့ grid ရဲ့ပြည့်စုံကြောင်းကိုပြန်ကြည့်တယ်ဒါကြောင့်မို့အဲ့ solar cell တွေကထုတ်ပေးလိုက်တဲ့နော် grid ဒီ A ဒီ inverter ထုတ်ပေးလိုက်တဲ့ပြည့်စုံကြောင်းရဲ့ချိန်လုံးနေနော်နောက်ပြီးတော့သူ့မှာရှိတဲ့ phase angle တွေကချိန်လုံးနေ phase angle တွေညီဖို့လိုတယ် solar cell ထုတ်ပေးလိုက်တဲ့ဘဝဒီ power grid မှာရှိတဲ့ဘဝနဲ့ညီဖို့လိုတယ်အဲ့ဒါဆိုရင် grid connected inverter ရဲ့အရေးကြီးတဲ့အချက်ပဲအဲ့တော့အဲ့ဒီမှာပုံမှန်ဆွဲကြည့်ကြရအောင်ဆိုဘယ်လိုပါလဲဆိုရင် power grid ဆိုတာ generator နဲ့ဆက်ထားတာ generator နေပြီးတော့ generator G ကနေပြီးတော့ power grid ကိုတွားပြီးတော့မှ load load ဆိုတာ1နေနောက်ပြတ်ဖြစ်3နေ8 3နေဆက်ယုံနေအဲ့ဒါကိုဆက်ထားတယ်အဲ့ပြီးတော့မှအဲ့ရ line တစ်ကြောင်အောင်ဆိုရင် inverter ကိုဆက်သွားအောင်လုပ်နေတယ်အဲ့ဒါအဲ့ဒီ inverter မှာရှိ control ရှိတယ်အဲ့ဒီ control မှာရှိ battery နဲ့ solar cell ကိုဆက်ထားတာတွေ့နေတယ်But the next way we do the grid connected interactive inverter system. The principle of the grid connected inverter interactive inverter system is the inverters are connected to the solar modules. So when the light falls on the solar modules, it produces electricity. So the electricity is converted to the AC by the inverter. So this inverter is also connected to the charge the electrical power into the power grid during the daytime. So that the night times it takes the power back from the power grid. So that the difference between the two energy charging and the retaking is that the average energy for the whole installation. So that in this case that we want the supply to be into the grid. So that the inverter produces the voltage, the voltage produced by the inverter must be equal to the grid voltage value. In the meantime, the inverter also produces the electric current, the voltage and the current, the frequency and the phase angle must be equal to this voltage value, frequency and the phase angle. So in the diagram, you can see the power grid.
The Genadai connected to the power grid, Genadai G and the power grid, so that this is connected to the load, electrical load, and then them also connected the inverter. So inverter connected to the control, and the solar cell, and the battery. And now this is what a TV lighting system, no? Photovoltaic will come to be the media of the signature. And my Baba, that's why TV module, the sheet, any Yamaha, no? Set where they close, any set where they close, I'm not saying. The battery, they will get rid of it, throw it to the any set where they close, I'm not saying. No? They will. Leon Bede, Senator Bedwin, and our building, and our PV lighting system. And this is why the PVs are lighting system. The tag light is provided. You can see that the PV module, the PV modules are connected to the disconnecting switch, and then connected to the charge regulator, and the charge the battery. In the main that are from the PV module, the electric says the wire is connected to the lighting circuit. Similarly, the from the battery, the electrical wires are connected to loads. So the PV module can charge the battery and supply the electrical power to lighting load. In the meantime, battery can also supply the electrical power lighting load. And not what about the other electricity, no, solar cell will don't make, she plants in it. No, PV water pumping system, the other, you can say with the other. And I PV water pumping system, Baba, that's when the DC model is here. DC model is fine, it's twice as a model, a family, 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 a ยีนวินะมาติดทาเลยติดทาပြီးတော့ဝါယာကျိုးအဲ့ရနေရေထုတ်တဲ့လိုင်းရှိတယ်ဒါပြီးဝါယာကျိုးတွေဆက်ထားတယ်ဆက်တာအဲ့ဝါယာကျိုးတွေရမှာစပြီးမော်ဒူးတွေကိုဆက်ထားပြီးအဲ့ပြီးမော်ဒူးကနေရလေနေကနေပြီးတော့เนาะနေဆိုင်ကိုယူပြီးတော့ကျက်စစ်တာထုတ်တယ်အဲ့ထုတ်တဲ့ဒီဒီကျက်စစ်တာဒီဒီပန်းကိုမောင်းတယ်မောင်းပြီးတော့မှအဲ့ဝါတာတွေကပန်းအောက်ဟိုအပြင်ကိုပန်းထုတ်လို့ရတယ်အဲ့စမျိုးပြတာ
motor pump, the DC motor, and the pump and the carbine. They are this ankle embedded system, the ankle side, and the stomach feedback pump. That the whole point is that the stomach into the tank, they put into the water. So the, when the fire is rotated, so the water will pump out. So you see that the water is pumping out line, the pipe line, as well as the electrical wire line. The electrical wireless are connected to the charge controller and the PV module. The PV module are produced at the DC voltage. This DC voltage is charged to the pump motor. The pump motor pump of the water. The water coming out and it coming out. The true that are water outlet by line. The Coles Shield provides three. Hey, Tom, state your name and business. Brian, I'm telling a customer about the three layers of defense against fraud that the Coles Shield provides on all Coles credit cards. What do you reckon? Was that a yay or a nay? နောက်ဆက်တင်ပါအောင်เนาအဲ့တော့ဒီမှာ website ကနော် iqi.college.com/ ea.hd ရဲ့နော်အဲ့ဒီ website ရှိတယ်အဲ့ဒီမှာနော်လုပ်စီ
ခုဆက်ပြောမှာ grid connected inverter အကြောင်းပြောမယ်နော်အစူလာจ้าเลยเนี่ยครับอย่างนี้จ้าถ้าไปเนี่ยบางทีมาบ้ามาไม่รู้เว้ยไปไกลจะมาเลยลาไม่รู้ตัวก็เราเวซ่า6ไอ้เนี่ยအခုပြောမှာတော့เนาะ grid connected solar inverter စနစ်ကိုပြောမယ်เนาะအဲ့ဒါနဲ့ပတ်သက်တဲ့ note စီဒီမှာတင်ထားတယ်အဲ့ဒါပြောမယ်အဲ့တော့အဲ့ဒါနဲ့ပတ်သက်တဲ့ link ကเนาะအဲ့ဒီ link ကိုအဲ email နဲ့ချပေါက်မှာကြည့်လိုက်เนาะချပေါက်မှာရိုက်ထည့်လိုက်မယ် link UERE011 I link ဟုတ်အဲ့အဲ့ပထမဘုပြောတဲ့ဒီဟာ link ကလုံးလို့မရအောင်အဲ့အခုမှဖတ်ပေးတဲ့ link အဲ့ဒါကြီးနောက်ပြီး UERE0016အကား UERE022 အော်ဩစတြေးလျမှတ်စုတွေနော်တော့အခုပြောမှာနော်ဒီမှတ်စုတွေအဲ့အဲ့ link တွေမှာရှိတဲ့မှတ်စုတွေစပြောတယ်နော်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့
ဲ့တော့အခုကြည့်မယ်ဆိုရင်ဒါ PV system photovoltaic system ပေါ့လေအဲ့ဒါနဲ့ပတ်သက်တဲ့နော် system ကဒီမှာပြထားတယ်အဲ့ဒီပုံကတော့ဘာရှိလဲဆိုတော့ solar array တွေရှိတယ်နော် PV array တွေ PV array ဆိုတာနေစွမ်းရင်ကြာလာတဲ့အခါမှာဆိုရင်ဒီ classic ထုတ်ပေးတဲ့ array တွေရှိတယ်အဲ့တော့အဲ့ဒီ PV array ကလာတဲ့ဒီဓာတ်အားက PV array DC switch ဆိုတာရှိတယ်နော် DC ထိနေခလို့ပြီးတော့မှဟုတ်ဘယ်ဆက်သွားလို့ဆိုရင် inverter DC switch ရှိတယ်ပြီးတော့မှာ inverter inverter ကဘာကိုပြောင်းလဲဆိုတော့ဒီ DC ကနေ AC ပြောင်းပေးလိုက်တယ်အဲ့အဲ့ AC ကထွက်လာတဲ့ဟာကဘာလို့ဆိုတော့ inverter AC switch ရှိတယ်ပြီးတော့မှာเนาะ solar switch ရှိတယ်ပြီးတော့အဲ့ solar switch ကနေပြီးတော့မှာဒီเนาะဒီမှာဝင်နေကိုသွားတယ်အဲ့မှာဆိုရင် circuit breaker တွေပါရှိတယ် residual circuit breaker တွေ RCD တွေတတ်ထားတယ်အဲ့ဒါဘယ်ဘက်ကနေဆိုတော့ solar တွေကလာညာဘက်ကလည်းဘာဖြစ်လဲဆိုရင် point of supply အဲ့ဒီမှာဆင်solar inverter ရှိတယ်အဲ့ရမှာစင် solar array တွေကိုဝင်ပါတယ်ဒါကဘာလို့ဆိုရင် PV array တဲ့တိဆောက်တဲ့ပုံစံအဲ့တော့ solar array တွေတိဆောက်တဲ့ပုံမှာအဲ့မှာပြထားတယ်ဆိုရင်မှာ PV array ဆွဲတယ်ပြီးတော့မှ load switch ရှိတယ်နောက်ပြီးတော့မှ DC connector ရှိတယ် inverter ရှိတယ်ဟောအဲ့ဒါပြီးတော့မှဒီမှာဒီပြထားတဲ့ပုံမှာဘာလဲဆိုရင် solar နဲ့ပတ်သက်တဲ့ဟော installation diagram အဲ့ဒီမှာ energy meter ရှိတယ် energy meter ရှိတဲ့ main switch တွေရှိတယ်ဟောအဲ့လိုဆက်ဆက်ထားလားဒါ solar နဲ့ပတ်သက်တဲ့ဟာဒီမှာရှိတဲ့ standard တွေအောင် Australia မှာ solar တက်စင်တဲ့ standard တွေကိုသုံးရတာဖြစ်နော်။ဒါနဲ့ပတ်သက်တဲ့ PV ray configuration တွေ bypass diode တွေထည့်ရတယ်။ဟောအဲ့ဒါ solar inverter တွေဘယ်လိုတက်စင်တယ်လဲဆိုတာ။အဲ့တော့နောက်တစ်ခုကတော့ဘာလဲ islanding protection။ islanding protection ကဘာလဲဆိုတော့တကယ်လို့နော်ဒီ main ကျက်စစ်ဓာတ်အားကနေပြီးတော့မှ cloud ကိုဖြုတ်ချလိုက်တဲ့ဆိုရင်နော် line နေပါတွေကနေပြီးတော့အဲ့ဒီ main cloud ဖြုတ်ထားတဲ့ဆိုပြီးတော့သူက line ပေါ်တက်တာ။အဲ့မှာ solar panel တွေက line ကိုဓာတ်အားထပ်ပေးနေတယ်ဆိုရင်ဒီ line တွေပေသွားနိုင်တယ်။ဒါကြောင့်မလို့နော် line voltage ကိုဖြုတ်ဖြုတ်ရင်းအဲ့ solar array ကနေပဲပေးနေတဲ့ဓာတ်အားကိုဖြတ်တော့ပါမယ်။ဒါပါလဲဆိုရင် anti islanding protection အဲ့စနစ်ကိုလည်းပဲ solar inverter တွေ grid ကိုဆက်ထားတဲ့ solar inverter စနစ်မှာတက်စင်နေဖို့လုပ်တယ်။အဲ့ဒီကမှာဆို Australia မှာဒီ solar inverter တွေနဲ့ဒီပေးတဲ့လျှက်စစ်နဲ့နော်ဒီတိုင်းမှာရှိတဲ့တော့ဒီ frequency တွေပါတွေကကျိန်းတုံးတွေအားဆိုရင်လာတူရမယ်မတူပဲမတူဘူးဆိုရင်တော့အားထုတ်ချပြရမယ်အဲ့ဒါကတော့ဘာလဲဒီ passive function protection frequency limit တွေရှိတယ်အဲ့ frequency limit ကိုကျော်သွားတယ်ဆိုရင်တော့အဲ့စနစ်ကဖြုတ်ချပြီးတဲ့စနစ်ဒါက solar array တက်စင်တဲ့နေရာမှာတုံးထားတယ်အဲ့တော့အဲ့လိုတက်စင်တဲ့ကမှာ solar array တွေပတ်သက်လို့ကဘာတွေပါမလဲ inverter ပါရမယ် connector နဲ့ပတ်သက်တဲ့ switch box တွေပါတယ် inverter ရဲ့ main switch တွေပါတယ်အဲ့ဒီ normal supply switch တွေပါမယ်နောက်ကဒီ switch box နဲ့ main switch ကြားကိုဆက်သွယ်လာတဲ့စနစ်ပါမယ်နောက်က wiring စနစ်လည်းပါမယ်ဟောအဲ့ဒါတွေပါမယ်ဒါပါတယ် solar array တွေတိဆောက်ထားတဲ့ပုံကိုပြောတာဖြစ်တယ and not who ပြောနေတယ်เนาะအဲ့ဟိုရှေ့လာအော်တိုဘာထဲမှာဆရာအကြောင်းကြားမယ်เนาะဒီတင်နေတဲ့ဒီအခြေရဟိုတောက်ကြနေရနေစနေနေ့ဆရာပြောမယ်เนาะအေးရှေ့လာထဲမှာပေါ့လေဆရာထပ်ပြီးတော့အကြောင်းကြားမယ်တော့တင်တဲ့အချိန်ကအခုလောလောဆယ်ကဒီ Australia ဟို7နာရီခွဲเนาะ Australia 7နာရီခွဲဆိုဘာမှအချိန်ကအဲ7နာရီ Australia 7နာရီဆိုရင်ပမာခြေက9နာရီခွဲရှိမယ်။ဒါပေမဲ့ဆရာတို့ကရှေ့လာမှာဆိုရင်အခြေက10နာရီဖြစ်တော့ရမယ်။အဲ့တော့နော်။ဆရာတို့အော်စတြေးလျ7ဆိုရင်ပမာအချိန်ကနောက်ကျသွားမှာပေါ့လေခလား။နော်။အခု8နာရီခွဲတော့ဖြစ်သွားမယ်။နော်။အဲ့တော့ခြေလာတဲ့မှာဒီစနေနေ့မှာနော်။ပမာအချိန်8နာရီခွဲမှာဆရာဆက်ပြင်မယ်။ဘာသာ7နာရီခွဲဆိုတော့ Australia 7နာရီပေါ့ Australia 7နာရီဗမာအချိန်8နာရီခွဲမှာဆီဆက်တင်နော်ခြေလာတဲ့မှာအော်တိုဘာထဲမှာပေါ့ဒါကြိုပြောထားတာနောက်တင်မဲ့ရက်ကဟိုတောက်ရနေစနေကိုပြောမယ်နော်တောက်ရနေဘာသာဆောင်ကြီး9နာရီခွဲတက်ရကနေပြီးတော့မှခြေလာတဲ့မှာဆိုရင်စနေနေ့ဗမာအချိန်8နာရီခွဲမှာတက်ရမယ်နော်အဲ့ဒါဆရာထပ်ပြီးတော့ message email နဲ့အကြောင်းကြားမယ်အခုပြောတဲ့ဟာဒါ PV array system တွေ wiring တွေစစ်တယ်
တော့ဆိုလာအလဲစီစလာနဲ့ပတ်သက်တော့ဆိုလာကီဘယ်ကိုဒီလိုတက်စီရမယ်အထုကလည်းပဲเนาะဒီအင်ဗာတာတွေ isolation တွေ isolate တွေ pv တွေ dc isolate တွေတက်ထားတဲ့ပုံစံတွေ rcb တွေကိုတက်ထားတဲ့เนาะဒီနေ့ကိုပြောရမှာအဲ့ဒီမှာ solar array တွေမှာလည်းပဲတက်စင်တဲ့ main switch တို့ main supply တို့ gate supply တို့ isolator တို့ဓာတ်တွေတက်ရမယ်ဓာတ်တွေကဘာတွေတက်ရမလဲဆိုတော့ ES5033 standard ရပြီ solar array တက်ရမယ်ဟောအဲ့ဒီမှာဆိုရင်တက်ဆိုင်ရ warning sign တွေတက်ထားဖို့လိုတယ်ဟော DC voltage အဲ့မှာ PV နဲ့ပတ်သက်တဲ့ PV ဆိုရင်ဒီ sign ကိုတက်ရမှာ PV ဆိုတာ disconnection point ကိုခေါ်တယ် SVR low bridge disconnector ခေါ်တယ် AC က micro inverter တွေခေါ်ခေါ်တယ်ဓာတ်တွေအကုန်လုံးကဒီ PV တွေမှာတက်ထားအဲ့အိမ်ထဲမှာဆိုရင်ဆိုလာတက်စင်တဲ့စနစ်ကကြီးလိုက်တယ်ဆိုရင်ဒီမှာအိမ်မှာအိမ်ခေါင်းဝန်းမှာဆိုလာအပြားတက်စင်တာလေပြီးတော့မှအဲ့ရနေဆင်းလာတဲ့လျှက်စစ်ကဘာလို့သွားလဲဆိုရင်အင်ဗာတာတွေသွားတယ်မိတ်ကလုတ်တွေသွားတယ်နော်အဲ့ဒီလိုသွားတဲ့ပုံစံဆိုရင်အပေါ်ကနေပြည့်တဲ့ခါမှာအဲ့ဆိုလာတက်စင်တာလည်းပို့ရမယ်အဲ့ဆိုလာတက်စင်တဲ့ခါမှာဆိုရင်တော့ဒီမိတ်ဆွေကိုက stand alone system ကိုကပဲဆိုလာနည်းနည်းရပ်တည်တဲ့စနစ်ရှိရမယ်နောက်ပြီးတော့အဲ့မိတ်ဆွေကိုမှဒီမိတ်ဆွေ stand alone supply လို့လည်းတက်စင်တာရမယ်အခုဒီမှာဘာပြောတာဟာဘာလဲဆိုတော့ဘယ်လိုပုံစံမျိုးနဲ့တက်စီရမယ်အဲ့ဒီမှာ residual card နဲ့ device နဲ့တက်ရမယ် residual card နဲ့ device ဆိုတော့ဟောတခုခုပြက်စစ်ကနေပြီးတော့မှတန်တက်တုတွေခေပေါ်ရောက်သွားတယ်ဆိုရင်ဟောထပ်လိုက်မယ်ဒါကြောင့်မို့အဲ့လိုဖြစ်ဖြစ်ချင်းမှာစာကြီးကိုဖြတ်ပေးတဲ့ကိရိယာဒါ RCD လို့ခေါ်တယ်အဲ့ RCD ကိုလည်းပဲဒီ solar system မှာတက်စင်ထားဖို့လို့တက်စင်ထားတဲ့ခါမှာဆိုရင်ဒါ solar inverter နဲ့ပတ်သက်တဲ့ဟောဒီဇိုင်းပေါ့အဲ့ဒါဒီတော်တဲ့ design ကပါလေ solar array နဲ့ပတ်သက်တဲ့ design အဲ့မှာတက်စားတဲ့ပုံကဘလို့ရှိလဲဆိုတော့ဒါကသူ့ရဲ့ block diagram ဝင်လာတဲ့ DC input ရှိတယ်ပြီးတော့မှ MPP tracking က maximum power point tracking ကိုခေါ်တယ် solar array တွေက level ဆောင်ရနေတဲ့အခါမှာဆိုရင်အများဆုံး power ထုတ်ပေးနိုင်ဖို့အတွက် maximum power point tracking system လို့ခေါ်တယ်ပြီးတော့မှ brake system ပါမယ်နော် brake ကပါလေဆိုတော့ဒီ AC ကဒီဟိုတော့ AC ကိုကပြောင်းပေးတဲ့စနစ်နော်နောက်ပြီးတော့မှ transformerအဲ့ပေါ်မှာနေပြီးတော့မှဓာတ်ကိုတင်ပေးလိုက်တယ်တင်ပြီးတော့မှ grid ကိုတင်ပေးတယ်ဒါကပါ grid protection system အဲ့တော့ဒါက grid connected GC နော် grid connected က GC လို့ခေါ်တယ်အဲ GC inverter တိဆောက်တဲ့ပုံစံအဲ့အဲ့ဒီကမှာတော့ power modulation system လို့ခေါ်တယ် power modulation system ကနော်ဒီမှာ electronic clock ရှိတယ် clock ကခွင်းနာပိတ်တာမြန်မြန်လုပ်တယ်ဆိုရင်တိုင်းကအပေါ်တက်လာတယ်ခွင်းနာပိတ်တာနှေးဝစင်းတိုင်းကအောက်ကျသွားတယ်အဲ့တော့ဒီ light အနည်းအမြင့်ပေါ့လေဒီက AC voltage ဘွားကတက်လိုက်ကြလိုက်တက်လိုက်ကြတာကိုဒီ clock ရဲ့ electronic clock ရဲ့ဟိုပိတ်တာဖွင့်တာလုပ်တဲ့ချိန်တုံးပေါ်မူတည်ပြီးတော့မှဟော light ဘုံပေါ်ပေးတာဒါတော့ဘာလို့လဲ PWM system တော့ခေါ်တယ် power modulator system ခေါ်တယ်ဒီ side wave inverter ပေါ့နော်ဘာမှဒီပါဆရာတို့ရှိခဲ့တယ်အရင်တော့ကတော့ဘာမှဒီဟိုကရပြန်တော့20မိနစ်တော့ဆိုရင်လင်းရမှာကြီးတယ်အဲ lin ရမှာဒီ inverter က side wave ပေါ်ပေးတဲ့ inverter အဲ့ဒါမျိုးသုံးတာအကြောင်းလဲဆိုတော့ sine wave မပေါ်ပေးဘူးဆိုရင်ဟော sine wave မပေါ်တဲ့ inverter ကိုကွန်ပျူတာတွေပါပုံရင်ခဏနဲ့ကွန်ပျူတာကြွားသွားမယ်သူပြကွန်ပျူတာပါတဲ့ transformer တွေပါကြွားသွားနိုင်တယ်ဒါကြောင့်မလို့ဒီ sine wave inverter ကကွန်ပျူတာသုံးဖို့အတွက်လိုပါအဲ့ဒီကမှ transformer လိုအပ်တဲ့ဘိုးအားကိုတင်ပေးတာတွေရှိတယ် frequency နဲ့ပတ်သက်တဲ့ no protection စနစ်တွေလည်းတတ်ဆင်ထားရမယ်အဲ့အဲ့ဒီမှာတော့central inverter string converter ရှိတယ်เนาะเนาะနောက်တစ်ခုက multi mode inverter ကြတော့ဗာလဲဆိုတော့ operating mode မျိုးမျိုးနဲ့သူကလုပ်နိုင်တယ်လုပ်တဲ့ခါမှာတချို့ battery bank နေရာနေပြီးတော့မှเนาะတချို့က grid နဲ့ဆက်ပြီးလုပ်တာရှိတယ်သူက grid မပါဘဲနဲ့မဆက်ဘဲနဲ့လုပ်တဲ့ပုံစံမျိုးတွေဓာတ်ဒီအကုန်လုံးကဆိုရင်ဒါ multi mode inverter လို့ခေါ်တယ်အဲ့ဒီမှာ micro inverter စနစ်ကတော့ဗာလဲဆိုတော့ဒီလိုဒီ module တွေတိုင်းမှာလဲသူက small inverter လေးထည့်ထားတယ်ခုနောက်ပိုင်းမှာဆိုလာ inverter တက်ရမထားတော့မလဲဆိုလာနော်ဘော်ယူနဲ့တွဲပြီးတော့လေအင်ဗာတာကြီးတန်းထပ်တာအဲ့တော့ဝင်လာတဲ့ DC ကတခါလေ AC ကိုတာမီထုတ်လို့ရတဲ့ပုံစံမျိုးတွေအဲ့အဲ့ဒါမျိုးတွေလက်တာကြီးနောက်လို့အဲ့စနစ်ကတော့ဗာလဲဆိုတော့နောက်ပိုင်းပေါ်လာတဲ့ဒီဇိုင်းတွေပေါ့လေအဲ့ဒီမှာတော့အကျိုးအပြစ်တွေမှာသတ်မှတ်ထားတာလေအဲ့ဒါကဗာလဲဆိုတော့ဒီအင်ဗာတာတိဆောက်တဲ့ပုံစံနော်အင်ဗာတာ bridge ရဲ့ပုံစံသူ့ရဲ့တိဆောက်တဲ့ပုံစံဝင်လာတဲ့ DC input ကိုမှနော်ခုပုံစံနဲ့ဒီ clock ကနေပြိလိုက်ဖွင့်လိုက်လို့ပြီးတော့ AC ကိုပြောင်းမယ်ပြောင်းပြီးမှ AC output ထုတ်ပေးတယ်အဲ့ DC ကနေပြီးတော့ AC ပြန်ပြောင်းတဲ့ inverter ရဲ့အခြေခံ circuit ကဒီမှာပြထားတယ်နောက်ဒီ bridge ကတော့ဒီကောင်တော့ဘာလဲဆိုတော့ half bridge inverter လို့ခေါ်တယ်နော်နောက်ကတော့ဒါ full bridge inverter လို့ခေါ်တယ်ဒါ inverter design တိဆောက်တဲ့ circuit ပုံတွေပြထားတယ်အဲ့ဒီခါမှာတော့နော်
ဒီ time production လုပ်တဲ့အခါမှာ two side wave pwn output စနစ်လိုတယ် frequency synchronization frequency synchronization ကဘာလဲဆိုတော့ inverter ထွက်လာတဲ့ frequency က power gain မှာရှိတဲ့ frequency နဲ့သွားပြီးတော့ရမယ်အဲ့လိုလုပ်ရမယ် passive production ကတော့တကယ်လို့ inverter က line ကနေဖြုတ်လိုက်တဲ့အခါမှာဆိုရင်တော့အဲ့ဒီအဲ့လိုဖြစ်အောင်ကာဝယ်ပေးတဲ့စနစ်တွေရှိတယ် active production ကတော့ဘာလဲဆိုတော့နော်ဟို power system ပြင်တာပြူလာတဲ့အခါမှာဆိုရင်ဖြုတ်ပေးဖို့လိုတယ်ဒါတွေကဘာလဲဆိုရင်ဒီ active passive passive production maximum power point tracking point ရအောင်ပါဆိုတော့ PV array တွေကိုမှဒီ PV လေးကနေရသွားလမ်းရောက်အောင်မူဒီသူကထည့်ပေးနေရမယ်။ဒါမှဒီ maximum power ရတာ။အိမ်မှာတတ်ထားတဲ့ခေါင်းမိုးမှာတတ်ထားတော့အသေးတတ်ထားတာပေါ့လေ။ဒါပေမဲ့တကယ့်တဲ့ power station ကြီးတွေမှာဆိုရင်ဒီ PV လေးတွေလိုက်ထည့်ပေး။ထည့်ပေးမှဒါအများဆုံး power ထွက်မှာ။ဒါမှမဟုတ်အဲ့လိုလုပ်တဲ့စနစ်ကပါလို့ဆိုရင် maximum power point tracking ကိုခေါ်တယ်။အဲဒါနဲ့ပတ်သက်တဲ့ inverter တွေအမျိုးမျိုးဒီဆောက်တဲ့ region တွေနော် frequency protection လောက်ရမဲ့စနစ်တွေပြထားတယ်။ဒါတော့ပါလဲဆိုတော့ waveform အမျိုးမျိုးက side wave တွေရှိတယ်အော်ဒါအပေါ်မှာပြထားတဲ့ဟာ square wave ခေါ်တယ်။အဲအောက်မှာအလယ်မှာပြထားတဲ့ဟာတော့ modified side wave ခေါ်တယ်။အောက်ကတော့ဗာလဲဆိုရင် synthesis side wave လို့ခေါ်တယ်။ PWM method နဲ့ဒီမှာကြီး cloud ပိတ်တာဖွင့်တာရဲ့နှေးတာမြန်တာမဟုတ်ဘူးဒီလိုတော့မှဒီ AC side wave ကိုခေါ်ဆောင်တယ်။အဲ့ဒါကဗာလဲဆိုရင် synthesis side wave လို့ခေါ်တယ် PWM wave ဆိုတော့။တော့ဒါဒီ PV ray တွေကလူတွေကတက်ပြီးတော့ပြင်ဆင်နေတဲ့ပုံတွေပြထားတာဖြစ်တယ်။နော်အဲ့တော့ line ပေါ်တက်တဲ့ခါမှာဆိုရင်တော့ group ရဲ့တိဆောက်တဲ့ပုံစံမျိုးမျိုးဘူးကြီးရတယ်ဒါကနော်အမိုးတွေအမျိုးမျိုးတိဆောက်တဲ့ပုံစံလေအဲဒီပါအမျိုးမှနဲ့ပတ်သက်တဲ့တိဆောက်တဲ့ဘာကြောင့် PV ray တွေကအမိုးပေါ်တက်စင်မယ်ဆိုတဲ့အတွက်အမိုးနဲ့ပတ်သက်တဲ့တိဆောက်တဲ့ပုံစံလည်းပြီးဖို့ဒါအမိုးတွေတိဆောက်တဲ့ပုံစံအဲ့မှာအုတ်ကျွတ်မိုးတွေရှိတယ်နော်ဒါအမိုးမှသုံးတဲ့ပစ္စည်းတွေတိုင်တွေအုတ်ကျွတ်တွေရှိတယ်အဲ့လိုမိုးတဲ့ပုံစံအလူကဒီအမိုးပေါ်တက်နေလားတက်နေတဲ့ခါမှာဆိုရင်အဲ့အမိုးကနေကျော်မကြအောင်နော်ဘယ်နေရာဘလို့ရှိတယ်ဆိုတာလည်းပြီးဖို့လို့ဒီဒီ PV ray တက်မယ်ဆိုတော့ခုလိုနော်အရှင်ကမှာအခုလိုပြလာရည်ဒီတော့ဒီအထိုင်တွေကိုတတ်တယ်တတ်ပြီးတော့မှအပေါ်မှာ PV လေးတတ်တယ်တကယ်လို့ဒီအမိုးမှာသွားလို့မရဘူးဆိုရင်ဒါရေကြီးပေါ်မှာတတ်တဲ့စနစ်လည်းပြထားတာဒါတော့နော်ဒီ power station ကြီးမှာရှိတဲ့ဒီ PV လေးတွေ PV power station ကိုပြထားတယ်နော် solar radiation တော့ဟိုနေ့ကကျွန်တော်ဆရာပြောလို့ပေါ့လေဒီ solar radiation region တွေကိုမူပြီးတော့မှအများဆုံး power ထုတ်ပေးလို့ရအောင်အဲ့တော့ဒါကဘာလဲဆိုဆိုလာအရေးနဲ့ပတ်သက်တဲ့ဟာဒီဒီအဲ့ဒါနဲ့ပတ်သက်တဲ့ဆိုလာအရေးရထွက်လာတဲ့ energy ကတော့ဒီ equation နဲ့တွက်တယ်အဲ့ဒါနဲ့ပတ်သက်အဓိပ္ပာယ်ပေါ်ပြလာတဲ့ဟာတွေ ਆ ဒီဟာလာဒါကဆိုလာအရေးကိုတက်တဲ့ခါမှာနော် inverter ကိုထားရမယ်ဘယ်နေရာမှာထားရမယ်ဆိုတာပြောတာနော်ဒီအရေးကနေဘယ်လောက်ကွာမွေးမှုရှိတယ်လဲ ventilation ရှိရမယ် IP ကတော့ ingress protection လို့ခေါ်တယ်ရေတို့ဖုံတို့အဲ့လိုကာကွယ်မှုစနစ်တွေအဲ့လိုကာကွယ်မှုစနစ်တဲ့သတ်မှတ်ချက်ချက်ကိုဒါ IP rating လို့ခေါ်အဲ့ဒီ IP rating ကိုသတ်မှတ်တဲ့ IP rating တိုင်းကြည့်တဲ့ကိရိယာမျိုးသုံးပြရမှာဖြစ်တယ်အဲ့တော့တို့ကစဉ်းစားမှာ power loss recovery dot တွေစဉ်းစားရမှာဖြစ်တယ် balance system နဲ့ပတ်သက်တဲ့ဟာဒီမှာဆိုရင်ဘာပါလဲတော့ grid connected inverter တွေပါတယ် regulator ပါတယ် battery pack တွေပါတယ် protective device တွေပါတယ် isolator တွေ mounting support တွေ enclosure cable တွေ I think hardware တွေပါတယ်ဒါတော့ဒါနဲ့ပတ်သက်တဲ့ PV grid နဲ့ပတ်သက်တဲ့ကိုဒီအဲ့တော့ဒီ mounting power system ပတ်သက်တဲ့เนาะဒါအတွက်တဲ့ချက်တဲ့ဟာတွေပေါ့လေ PV system မှာဆိုရင်เนาะဒီ weather system ရာသီဥတုအခြေအနေတို့ operating အခြေအနေတို့အဲ့ဒါနဲ့ fault ကိုမှเนาะဒီအပြစ်ဖြစ်တဲ့ခါမှာဆိုရင်ဒါဟိုပြတဲ့ကိရိယာတွေ data login device တွေအဲ့ဒါတွေကိုလည်းဒါ PV သတ်စီအာ PV နဲ့ပတ်သက်တဲ့ဟာเนาะ PV array ကိုဆွာရွဲတဲ့ခါမှာဆိုတော့ဒီ energy block ထုတ်ပေးလို့ရတယ်ဘယ်လိုပုံစံမျိုးတက်စင်ပေးရမလဲနောက်တော့ဒါပြီးရနိုင်မဲ့area တွေကုန်ကြမှုတွေဒါတွေသိရမှာဖြစ်တယ်။ဒါနဲ့ပတ်သက်တဲ့ PV array ဆိုရင်အခုเนาะ PV array တက်ဆက်တဲ့အခါမှာဥပမာဖြင့်เนาะဒီ array ကဘယ်လောက်ရှိမလဲ module 6ခုရှိတယ်။အခုက250သူကလည်း PV ဝါဆိုရင်အားလုံး6ခုက1500ဝါထွက်မယ်။အဲ module ကတစ်ခုခုမှာဆိုရင်ဘယ်လောက်ထွက်မလဲဆိုရင်30ဖို့ထုတ်ပေးရဆိုပါဘူး။အဲ module 3ခုကိုเนาะ transient setter ဆိုရင် 90 ဖို့ထုတ်။ဒါပြောင် PV array တစ်ခုတစ်ခုရေးကကားတဲ့က 8.3 ampere ဆိုရင်အဲ့ array တစ်ခုအပြိုင်ဆက်ထားတယ်ဆိုရင်60 watt CMB အထွက်မယ်။အဲကြောင့်မလို့ဒီကော power block လိုချင်တယ်လေ။နော် power block လိုချင်တယ်လေ။တက်စီရောက် block လိုချင်တယ်။နော်တက်စီရောက်များများလိုချင်တယ်ဆိုရင် PV radio ကိုပြိုင်ဆက်ရမယ်။ power များများလိုချင်တယ်ဆိုရင် PV radio ကိုတန်းဆက်ရမယ်။ဒါပြီး power လိုအပ်တဲ့ power အမူနော်နဲ့ array တစ်ခုတစ်ခုရင်းစီကထုတ်ပေးတဲ့ power ကိုဘူဒီပြီးတော့မှ PV နော် solar plant ဘယ်နှစ်ခုလိုသလဲဆိုတာကိုလည်းတွက်လို့ရတယ်။ဒါကပါလဲဆိုတော့ဒီ array size ကိုလူကြီးပြီးတော့မှ solar panel ဘယ်လောက်လိုးတယ်ဆိုတာကိုတွက်တဲ့ဟာ
ဲ့တော့ဒီ solar panel ကိုဝယ်လိုက်တဲ့အခါမှာဆိုရင်တခုတခုရေးစမှာ manufacturer ရဲ့เนาะကက်တာလောက်ပါတယ်သူကဘယ်လောက်ပါဝါထုတ်ပေးနိုင်မလဲသူရဲ့ efficiency ဘယ်လောက်ရှိသလဲသူကဘိုးဘားဘယ်လောက်ရှိမလဲသူကလျှက်စီးရောင်းဘယ်လောက်ထုတ်ပေးမလဲဒါကိုပေါ်ပြတာအဲ့လိုမျိုးနဲ့ပတ်သက်ပြီး PV စနစ်ကတော့အများကြီးလို့ဘာဘာကြီးမာဒီဟောဒီလိုဓာတ်စနစ်ကိုမှဒီ PV ray တွေအနေပြီးတော့စနစ်ကြเนาะဟိုကိုယ်ရည်မှာတက်စီကိုဖွဲ့အောင်ဟုတ်เนาะဒါတွေကတင်ပေးနေတာဖြစ်အခုကဒါနမူနာကြည့်တယ်ဆိုရင်ဒါ PV ray တွေနဲ့ပတ်သက်တဲ့เนาะဘာဘာထုတ်ပေးတာဟာတွေလက်စီရောက်ထုတ်ပေးတဲ့ဟာတွေဒါကြာတာအဲ့တော့ဒီ PV ray ကိုဆက်တဲ့ခါမှာเนาะဒါ PV ray ဆက်တဲ့ဟာတွေအဲ့ဒီမှာ diode တွေဆက်ထားရတယ် diode တွေဆက်ထားတဲ့ခါကသူက bypass diode လို့ခေါ်တယ်ဘာလို့အဲ့ diode အဲ့လိုပုံစံဆက်ထားရလဲဆိုတော့အရေးတစ်ခုတူကအမောင်ရိတ်ကြတော့လို့သူကလက်စီထုတ်မပေးနိုင်ဘူးအခြားအရေးဒီရတက်စကသူ့စဲဝင်လာတယ်ပြက်သွားနိုင်တယ်အပြက်သွားနိုင်မှုအတွက်အဲ့လိုဖြစ်ပေါ်တဲ့ bypass ဆိုင်ကိုတော့အခုနောက်ပိုင်းအရေးတွေမှာတော့ bypass ဆိုင်ကိုကအထဲမှာပေါ့နော်တစ်ခါတည်းတွဲပါပြီလားအဲ့ဒါထပ်တက်ဆရာပေါ့နော်အဲ့တော့ဒီ PV လေးမှာဒီလိုတက်ပြီးမှ DC အောက်ဘက်ဘလို့ထုတ်ပေးတယ်ဆိုတာကိုဒီပုံမှာပြထားတာဖြစ်တယ်အဲ့တော့မှ PV လေးနဲ့ပတ်သက်တဲ့ inverter တွေက rating မျိုးမျိုးရှိတာပေါ့လေသူက inverter rating တွေကိုတတ်မှတ်မယ်ဘလို့အချင်းဘလောက်ကြာကြာလွားမလဲ။ဟောစပင်းနေတက်ကဘိုအောင်ဘလောက်ဟောမြင့်သွားတာကိုရုပ်တဲ့မြင့်လာခန္ဓာရည်ရှိရမယ်။အပြီးအောက်ဆစ်အောက်ပုတ် DC ရလဲဘလောက်နော် range မှာ operate လုပ်နိုင်ရမယ်။ AC voltage ကလည်းဘလောက်ရှိရမယ် efficiency ဘလောက်ရှိရမယ်ဒါတွေကိုပေါ်ပြတာဒါ gate inverter rating လို့။အဲ့နဲ့ပတ်သက်တဲ့ temperature တွေဒါကတော့အခုတွက်တဲ့ဒီပုံစံတွေကြည့်လိုက်ပါလို့ inverter ထွက်တဲ့ဟာမှာ open circuit voltage ဘလောက်ရှိတယ်။ gate voltage ဘလောက်ရှိတယ်ဒါတွက်ထားတဲ့ပုံစံတွေဒါအခုပြထားတဲ့ပုံစံတော့ PV array inverter နဲ့ပတ်သက်တဲ့နမူနာပြထားတာနော်။အစီမပါဝါထုတ်ပေးတာဘယ်လောက်ရှိလဲ DC ဘုံတွေကဘယ်လောက်ရှိမလဲ။ gain ဘယ်လောက်ရှိမလဲ။ input current ဘယ်လောက်ရှိမလဲ။နော်။ gain ဘယ်လောက်လိုမလဲ။ဒါတွေကဟိုခုနနမူနာပုံစံပေါ့လေ PV array နဲ့ပတ်သက်တဲ့ inverter စနစ်ကိုပြထားတာ။ဟောဒါနဲ့ပတ်သက်လို့ switch key နော်။ဒီ clock တွေကလည်းပဲတက်စင်တဲ့ clock တွေပါ AC DC switch တွေမှာဆိုရင်လိုအပ်တဲ့နော် operating parameter တွေဒါတွေလိုတယ်wiring ရေးတဲ့အခါမှာတော့အဲ့လိုအပ်တဲ့ wiring ကနော် low voltage DC wiring ဆိုရင်ဒါ insulation နှစ်ထပ်ခံရမယ်နော်နောက်ပြီးတော့ cable တွေဟိုမှာ plug တွေ socket တွေနဲ့နော်တက်ဆင်ရမယ်နော်တက်ရမယ် installation လုပ်တဲ့အခါမှာလိုအပ်တဲ့ computer ကိုထည့်ရမယ်အဲဒါကပါလဲဆိုတော့ဒါနဲ့ပတ်သက်လို့ Australia နဲ့ပတ်သက်တဲ့ ASEAN standard နော် 5033 ဆိုတာကိုရောက်သုံးတာဖြစ်တယ်အဲ့တော့မှ economic တို့ financial တို့ဒါလေးဆက်ပြီးစဉ်းစားဖို့အဲ့တော့ဘာလို့ဆို PV တွေက energy block ထွက်တယ်ဆိုတာကိုပတ်သက်ပြီးဝေကြည့်နော် E system က energy ရဘလောက် energy ထုတ်ပေးနိုင်မလဲ P array SPC ကတော့ startup operating temperature မှာဘလောက် power ထုတ်ပေးနိုင်မလဲအနောက်မှာရှိတဲ့ F တွေကတော့ factor တွေ manifold channel factor တို့ temperature coefficient တို့ H state ကတော့ဘလောက် irradiation ဘလောက်ဒီ temperature နဲ့ပတ်သက်လို့ပူချိန်နော်ဒီအနည်းအောင်ဘလောက်ကျလွေးနိုင်တယ်လဲအဲပြီးတော့မှနောက်ကဟာတွေက efficiency ဒါမူတည်ပြီးတော့မှစစ်တာဘလောက်နော် energy ထုတ်ပေးနိုင်တယ်ဆိုတာဒီ equation နဲ့တွက်တယ်။အဲဒါနဲ့ပတ်သက်တဲ့ဒါ PV စစ်တာရဲ့ derivative နဲ့ပတ်သက်တဲ့ equation လေးနော်တာမိုးတွေပါပေးထားတာ။တော့ဒီစာအုပ်ကတော့ဗာလဲဆိုတော့ဒီ PV စစ်တာနဲ့ပတ်သက်တဲ့ဒီဆောက်တဲ့ပုံကအဲ့ဒီမှာဆရာအခုဗာထက်ပြောမလဲဆိုတော့နော်ဒီ grid connected inverter နဲ့ပတ်သက်တဲ့ဟာပြောမယ်။တော့အဲ့ဒါနဲ့ပတ်သက်တဲ့နှုတ်ဆိုသွားမယ်။သွားတဲ့ခါမှာနှုတ်ကဘယ်ရောက်သွားမလဲဆိုတော့နော်PV system ဒီနှုတ်ဆက်တက်တာတစ်ခုထပ်ပြီးရတော့ဒီ site မှာ main site ကနေကြည့်လိုက်တဲ့ဆိုရင်เนาะ iui.college.com/e.hcm ဒါအဓိကเนาะပုံနေတဲ့ main site. အဲ့တော့ iui.college.com/e.hcm အဲ့ဒီမှာဘာလို့ပွားမလဲဆိုတော့เนาะ electrical diploma ဆိုတာရှိတယ် electrical diploma 2018ကိုကလေးလုပ်လိုက်မယ်
ဒီလိုလိုက်မှာနော်အဲဆရာတို့ပုံနဲ့ test book တွေရှိတယ်အဲ့မှာတော့အဲ study option 1အဲ့မှာရှိတဲ့ study option 1ကိုကြည့်လို့လိုက်မယ်ကြည့်လို့လိုက်ပြီးရင်အဲ့မှာအောက်ဆက်စင်းဝိုင်း k 035ဆိုတာတွေးလိုက်မယ် K135 เนาะအဲ့ဒီ K135 မှာရှိတဲ့စာအုပ်ကိုဒေါင်းဆွဲရမယ်အဲ့တော့ W energy K25 K35 အဲ့ဒါပတ်သက်တဲ့เนาะအင်းကိုမပေးလိုက်မယ်အပေါ်မှာထည့်ပေးလိုက်ပါလောမှာဒါကိုတော့ဒေါင်းဆွဲမယ်ဒေါင်းဆွဲမှာနော်ဖိုင်ကိုဖွင့်မယ်အဲ့တော့ down swell ပြီးတော့မှเนาะ zip file zip file ကိုမှ unzip လုပ်လိုက်เนาะအဲ unzip လုပ်ပြီးတော့အဲ့မှာရှိတဲ့ဒီဖတ်စာအုပ်တို့ဆရာပြအောင်လို့အဲ့တော့အခုဆရာပြောမှာ sideway inverter အကြောင်းပြောမယ်နော် sideway inverter ကိုခင်လိုက်မယ်ဟောတာရှင်းမယ်နော်ဟုတ်တာเนาะဒီ notes ကပါလဲဆိုတော့ sideway inverter ရဲ့ notes ကိုပြပြထားတာအဲ့တော့ဒီမှာပြထားတဲ့ပုံကပါလဲဆိုရင်ဒီ switching waveform အဲ့ waveform ကဒါ square root waveform square waveform လို့ခေါ်တယ်เนาะအဲ့ဒါကိုဒီမှာအဒီရောက်လက်ပြထားတာပါလဲဆိုရင်အဲ့ရည် sideway ကို every ကို sideway ခေါ်တာဒါ step waveform လို့ခေါ်တယ်ပုံကတစ်ခုချင်းတော့ခွေလိုက်တံပိုးတွေတက်လာတာstep wave form လို့ခေါ်တယ် pvm wave form တော့ပါလို့ power wave modulated sensor power wave modulated sensor ကဒီ cloud တွေကနေပြီးတော့မှ pv cloud တွေကနေပြီးတော့ဒီ switching cloud တွေရှိတယ်အဲ့ cloud တွေက free effect transistor တွေဟာဒီ cloud တွေသူကပါလဲဆိုတော့ဒီ electronic cloud တွေကဟောညံပိတ်တယ်ဆိုရင်ခွင့်နဲ့ပိတ်လိုက်လို့ဆိုရင်တံမိုးကတက်လာတယ်ခွင့်နဲ့ပိတ်တာနှေးသွားတယ်တံမိုးကျသွားတယ်အဲ့လိုလုပ်တဲ့တော့စနစ်အဲ့တော့ switching ကိုမူတည်ပြီးတော့မှ sine wave ကိုခေါ်ဆောင်တာဒါက pvm pulse inverter စနစ်လို့ဒါမလို့အဲ့ဒီ power inverter signal ကိုတိဆောက်တဲ့အခါမှာဆိုရင်ဘာပေါ်လာလဲဆိုတော့ဘာအဓိကထားလို့လဲဆိုရင်တော့ reference signal လို့ရင်နော်သူက side wave ထုတ်ပေးနေတယ်ဆိုရင်ဒါ reference signal က side wave ဖြစ်ရမယ်ပြီးတော့မှအဲ့ side wave ကိုမှတည်ဆောင်နိုင်ဖို့အတွက် carrier wave ရှိတယ်အဲ့တခုက carrier wave လာတော့ pvm wave လို့ခေါ်တယ်အဲ့တော့အဲ့တခုနဲ့ reference wave နဲ့ carrier wave နဲ့တခုပေါင်းတော့မှ sinusoidal wave ဖြစ်သွားတာအဲ့ဒီမှာဆိုရင် reference wave နဲ့ဒီဆောင် carrier wave နဲ့ဒီလို
ီအစိမ့်နဲ့ဒီเนาะဒီလိုအနီးနဲ့တစ်ခုပေါင်းလိုက်တယ်ဆိုရင်အဲဒီဝေးတစ်ခုကဒီเนาะဒီအနက်နဲ့ပြလာတဲ့ကာယူဆိုင်ရဝေးဖြစ်သွားတယ်ဒါမို့ FM ဝေးလို့လေအခုကကယ်ရီယာဝေးလို့လေအဲဒီတစ်ခုပေါင်းသွားပြီးဆာယူဆိုင်ရဝေးလို့ဖြစ်အဲ့တော့ analog sa pdm control require the generation of the both are reference carrier wave signal သဘောတော့ပါလဲဆိုတော့ power modulated system နေအနေနဲ့ side wave ကိုတိဆောက်မယ်ဆိုရင်အဓိပ္ပာယ်ကပါလဲဆိုတော့ဘာကိုအဓိကပုံတွေမူတည်ထားမလဲเนาะအဲ့ဒါ reference wave လို့ခေါ်တယ်ပြီးတော့မှဒီ carrier signal နဲ့တခုပေါင်းပေးတာပြီအဲ့အဲ့ဒါတွေကပါလဲဆိုရင် side wave နဲ့ wave ပေါင်းလို့အဲဒါမလို့အဲ့ဒီကနဲ့ပတ်သက်ဒီ wave form နဲ့ပတ်သက်တဲ့เนาะတိဆောက်တဲ့ပုံကအဲ့တော့အဲ့ဒီ wave form နဲ့လုတ်တဲ့ခါမှာဆိုရင် oscillator လုတ်ဖို့လို့လေဒါကဘတာအော်စလီတာလို့ခေါ်တယ်။အဲ့ဘတာအော်စလီတာကဒီ side wave နဲ့ပတ်သက်တဲ့ frequency တွေကိုတော့ပြုလုပ်ပေးတယ်နော်။ဒီစစ်ပေးလိုက်တဲ့ဒီ side wave ပေါ့လေ။ fader side wave ကတခြားအနောက်ချက်တွေမပါဘူးနဲ့ကင်းဝေးတဲ့ side wave ကိုတိဆောက်တဲ့ oscillator နော်ဖြစ်လုပ်ပေးတဲ့ဒီ oscillator အဲ့ oscillator clock ကိုနော်ခုန clock တွေပိတ်တာဖွင့်တာတွေပြုလုပ်ပြီးတော့တိဆောက်တယ်။အဲ့အဲ့ဒါနဲ့ပတ်သက်တဲ့ပတ်လမ်းပုံကအခုဒီမှာပြထားတဲ့ပတ်လမ်းပုံအဲ့ IC တွေသုံးတဲ့ပတ်လမ်းပုံကပြထားတာဖြစ်တယ်။အားတော့ပါလဲဆိုတော့ဒီ side wave wave form ကိုဒီဆောက်ပြည့် PVM modulated system မှာဆိုရင်သုံးတဲ့ butter oscillator ရဲ့ဒီဆောက်ပြည့်ပုံ။အဲအဲ့ဒါမှာနဲ့ပတ်သက်တဲ့เนาะဒီ oscillator က fader ။ဘာကြောင့်လဲဆိုတော့ဖွက်လာတဲ့ wave form ကအနောက်ချက်တွေပါလာတယ်เนาะ voltage spike တွေပါလာတယ်เนาะ charge ဆိုတာပါလဲဆိုရင်ပုံမှန်တဲ့ညစ်တဲ့ voltage တွေပါလာတယ်။အဲဒါမျိုးပါလာတယ်ဆိုရင်အဲ့ဒီ voltage တွေကိုဒါเนาะဖြစ်ထုတ်ပေးတဲ့ကိရာဒါ fader လို့ခေါ်တယ်။အဲ့ဒီဖေတာရဲ့တိဆောက်တဲ့ပုံကတော့ဒီမှာပြထားတာကပက်စတာနဲ့တိဆောက်တိဆောက်တာနဲ့ input voltage တာ output voltage အဲ့အဲ့ဒါဖေတာလုတ်တာအဲ့အဲ့ဒီ equation ကတော့ဘာလဲတော့ဖေတာလုတ်တဲ့ frequency output input frequency ကိုတွက်တဲ့ညီလာချင်းဖြစ်တယ်နောက်တစ်ခါတော့ H bridge oscillation ဘာကြောင့်လဲဆိုတော့ DC ကနေ AC ပြောင်းတယ်ဆိုရင်တော့ဒီ bridge rectifier set တွေနဲ့သူကပြောင်းတယ်အဲ့ဒါအဲ့ရနေစီပြောင်းတဲ့ဒီ H bridge oscillator အဲ့ဒါနဲ့ပတ်သက်တဲ့ဒီတိဆောက်တဲ့ပုံအဲ့နောက်ပြီးတော့သူရဲ့ flow ပိတ်တာဖွင့်လာတဲ့ပတ်သက်တို့လုတ်တဲ့ပုံရတာလေနောက်ကတော့နော် MOS FET driver ဘာကြောင့်လဲဆိုဒီ electronic clock တွေကိုမြန်မြန်ဆန်ဆန်ပိတ်ဖွင့်ဖို့အတွက်ကဘာသုံးလဲဆိုရင် feedback transistor တွေသုံးတယ်အဲ့အဲ့ feedback transistor က MOS FET driver နဲ့ပတ်သက်တဲ့နော်ဒီစက္ကန့်ပေါ်ဒီမှာပြထားတာဖြစ်တယ်အဲ့တော့ဒီ circuit ကိုတိဆောက်တဲ့ခါမှာဒီ clock ပိတ်တာဖွင့်တာနဲ့ပတ်သက်လို့လူကပိတ်ဖို့မလိုဘဲနဲ့တော့ဒီ electronic နဲ့ပိတ်တဲ့ဒီ electronic clock တွေအဲ့သူတွေကပတ်သက်တဲ့ circuit ပတ်လမ်းနေရာဒီမှာပြထားတာအားပါလဲဆိုရင်ဟိုဆရာအခုပြောတဲ့ဟာကနော် side wave inverter ရဲ့ပတ်သက်တဲ့အခြေခံဒီဆောက်ပဲပုံကသဘောတော့ပါလဲဆိုတော့ side wave inverter system မှာဆိုရင် PWM power wave modulation system ကိုပုံနေအခုပြထားတဲ့ပုံက power wave modulation system ရဲ့ clock ပုံဒီအစိမ်းရောက်ပြထားတာကြီးက clock ကြီးရဲ့အပိတ်နဲ့ဖွင့်တဲ့ကြိမ်လို့အဲ့ဒါမူတည်ပြီးတော့မှနော်ဒီအစိမ်းရောက်နော်ဒီမှာရှိတဲ့အနက်ရောင်ဒီ side wave ထွက်သွားတာဖြစ်တယ်အဲအဲ့တော့ဒီ side wave ကလုတ်ဖို့ကပါလဲဆိုရင်ခုနပြောတဲ့reference signal လို့လေအစိုင်းရောအဓိကထားတဲ့ oscillator ပေါ့လေအဓိကကတော့ဒီ clock ပိတ်တာဖွင့်တာဒီ oscillator ကနေပြီးတော့စိုင်းပုံစံထောင်းဆောင်ပြီးလို့တာနော်အဲပြီးတော့မှအဲ့ဒီ oscillator ကိုမှဒီ carrier wave form နဲ့ပေါင်းရမယ်အခုဒီမှာအနည်းငယ်ပြတဲ့ carrier wave form ပေါင်းမယ်ပေါင်းတော့မှဒီ sinus ရဲ့ wave form ထွက်တယ်ဒါတကယ်နောက်တစ်ခုကအဲ့ဒီ sinus ရဲ့ wave form ထွက်ဖို့အတွက်လိုအပ်တဲ့ဒီနော် PVN circuit အဲ့အဲ့ဒါနဲ့ပတ်သက်တဲ့ circuit ဒီဆောက်တဲ့ပုံစံပြထားတယ်အဲ့ဒီ circuit မှာမှမလိုအပ်တဲ့မလိုချင်တဲ့နော် voltage နောက်ချက်ဒီကိုတက်ထုတ်တဲ့ဖွေတာပုံမှာပြသွားတာဖြစ်တယ်။အပြီးတော့အဲ့ electronic clock တွေနော်ဖိတာဖွေတဲ့ electronic clock တွေကိုဒီမှာပြထားတာ။ဒါကပါလဲဆိုရင်ဒါအဲ့တော့သုံးတဲ့ခါမှာတို့ကဘာလို့သုံးလဲဆိုရင် feedback transistor တွေသုံးတယ်။အဲ့ feedback transistor နဲ့ပတ်သက်တော့တိောက်တဲ့ပုံ။ဒါကပါလဲဆို side wave oscillator နဲ့ပတ်သက်တဲ့ဟာ။နောက်တစ်ခုက side wave inverter တော့နောက်တစ်ခုပြောမယ်ဆိုရင်A035 ဆက်ကြည့်မယ်။နောက်ကဖြစ်ကွန်တက်တဲ့ side wave inverter power modulated system သူဆက်ပြမှာ PWM အခုမော်ဒူလေးတဲ့ system အဲ့ဒါပြတာ
အဲ့တော့အဆိုင်ဝတ်ပုံဒီဆောက်တဲ့ပုံစံပေါ်ကြီးကခလုတ်တဲ့ပတ်သက်တော့နော်ဝမ်းဒါရီရှင်သွားတယ်ပြီးတော့မှ opposite direction သွားတယ်အဲ့လိုပုံစံမျိုးနဲ့ခလုတ်တွေပိတ်ဖွင့်ကိုမူတည်ပြီးတော့မှခလုတ်ပိတ်တဲ့ဖွင့်နဲ့နော်နှုံးတောင်းမူတည်ပြီးကိုရိတ်တံဘိုးကမြင့်လာတယ်နှိပ်သွားတယ် opposite direction သွားရင်ကြောင်းပြတ်ပြတ်သွားတယ်အဲ့လိုသွားတဲ့ဒီ wave form အဲ့ဒါပြထားတယ်နော်အဲ့ wave form တွေမှာဆိုရင်ဒါ passive fader တွေလို့ရတယ် passive fader တွေကတော့လိုအပ်တဲ့နော် frequency နှိမ့်တဲ့အချိန်မှာဆိုရင်ဒါနှိမ့်တဲ့frequency တွေမလို့ရင်ဘူး။အော်မြင့်တဲ့ frequency လိုတာမျိုးတွေ။ active fader ကတော့ low pass fader တွေနော်။ high pass fader တွေ low frequency ကိုပဲထုတ်ပေးတဲ့ဟာမျိုးရှိတယ်။ကျိုးကလည်း high pass fader တွေကထုတ်ပေးတာမျိုးရှိတယ်။အဲအဲ့လိုလုပ်တဲ့စနစ်တွေဒါ active fader တွေလို့လေ။အဲအဲ့ active fader တွေနဲ့ပတ်သက်တဲ့နော်ဒီ noise ကိုမှ reduction လုပ်တဲ့စနစ်ကိုလည်းဒါလို့ဖို့။ဒါအခုညာပြထားတဲ့ပုံကတော့ဒါ delay circuit construction ပေါ့နော်။ခုနပြောတဲ့ဒီ sideway inverter တစ်ခုဒီောက်တဲ့ပုံကအဲ့ဒါနဲ့ပတ်သက်တဲ့ဒီလေးစာကစ်တွေเนาะဘလိုပုံစံမျိုးစာကစ်တွေဝင်လာတဲ့ဟာတွေက side wave ကဒီ reference signal လို့လေเนาะအဲ့ဒီမှာဆိုရင် side wave နဲ့ပတ်သက်တဲ့เนาะ reference signal လို့လေအဲ့တော့ဒါနဲ့ပတ်သက်စာကစ်ကြည့်လဲဆိုရင်ဒီမှာเนาะဒီ volt battery ကမှတစ်င့်เนาะ reference ထုတ်ပေးရမယ် simple reference အဲ့အရာမှာဒီစီဒီမှာ side wave နဲ့ပတ်သက်တဲ့ reference ထုတ်ပေးမယ်။အဲ့ဒါနဲ့ပတ်သက်တဲ့ triangular wave နဲ့ပတ်သက်တဲ့ဟာတွေ။အဲ့တော့ဒီမှာ side wave နဲ့ပတ်သက်တဲ့ reference နဲ့ triangular wave ရဲ့နှစ်ခုပေါင်းတယ်။ပေါင်းပြီးတော့မှ summer circuit မှာပေါင်းလိုက်တယ်။ပေါင်းပြီးတော့မှနော်ဒီမှာဆိုရင်တော့ဒီလိုကြောင်းပြန်လုပ်လာတဲ့ဟာမျိုးလေးတရား။တော့ဒီကြောင်းပြန်လုပ်တဲ့စနစ် inverter circuit တော့အဲ့လိုမျိုးအပေါ်ကဟာတက်သွားတယ်အောက်ကဟာကျတော့ကြောင်းပြန်သွားတယ်အဝေးဖောင်းကဝေးဖောင်းအပေါ်တစ်ချမ်းအောက်တစ်ချမ်းအဲ့လိုလုပ်တဲ့အဲ့လိုလုပ်တဲ့ဒီ driver စနစ်တွေကဒီမှာဘာကိုသွားလဲဆိုတော့ MOS FET စာဒီ switch ကိုသွားတယ်။သွားပြီးတော့မှအဲ့ MOS FET switch ကမှဆင်နော်။အဲ့ဒါနဲ့ပတ်သက်တဲ့ switch ကဒီ clock တွေကိုမှတော့ပိတ်တာဖွင့်တာလုပ်တယ်။လုပ်ပြီးတော့မှနော် sideway ထုတ်ပေးတဲ့ပုံစံ။ဒါကဘာလဲဆိုတော့ဒီ sideway inverter ရဲ့တိဆောက်တဲ့ပုံစံကိုမှပြထားတာ။အဲ့တော့နံပါတ်1ကဘာလဲဆိုရင် sideway reference ယူတာ။နော်နံပါတ်2ကတော့ triangular wave ကို reference ယူတယ်။ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ amplifier တွေအဲ့ဒီရှိတယ်။နောက်အောက်မှာပါရှိတယ်ဆိုတော့ဒီဘက်က timing circuit ရှိတယ်။ timing circuit က easy wave form ကအခြေကိုမူတည်ပြီးတော့မှနော် timing circuit လို့။အဲ့ timing circuit ကနေပြီးစမယ်ဘယ်ကိုသွားလဲဆိုတော့ဒီ inverter ဒီကိုနော်ဒီမောင်းပေးတဲ့စနစ်တွေရှိ။အဲ့ပြီးတော့မှဒီ driver set တွေဒီ driver set ကလည်း MOS FET ကိုမောင်းပေးတဲ့စနစ်တွေ။အဲ့ဒါနဲ့ပတ်သက်တဲ့နော်ဒီ circuit တွေအဲ့မှာပြထားတယ်။ပြီးတော့မှအခုထုတ်ပေးလိုက်တဲ့ဟာကတော့ output fader နဲ့နော်ထုတ်ပေးတာ။ side wave ထုတ်ပေးတာ။ဒါကဘာလဲဆိုတော့ဒီAC side wave ပေါ့လေ AC side wave မှာ side wave ကိုထုတ်ပေးလိုက်တဲ့ဒီ inverter circuit ရဲ့เนาะဒီ circuit ပတ်လမ်းပုံကိုပြတာဒီပတ်လမ်းက side wave ကိုထုတ်ပေးတဲ့ inverter ရဲ့ circuit ပတ်လမ်းအဲ့ဒါနဲ့ပတ်သက်တဲ့ဟာနာမှာပတ်သက်တဲ့ MOS FET driver တွေသုံးတဲ့ MOS FET driver တွေအကြောင်းကိုပြောတာလေเนาะအဲ့ဒီမှာ ground တွေသုံးတာတွေ side wave generator ဒါ side wave ထုတ်ပေးတဲ့ generator ရဲ့ဒီဆောက်တဲ့ပုံစံပတ်လမ်းပုံပြီးတော့မှဒီ carrier wave ဘာကြောင့်လဲဆိုတော့ဒီ carrier wave ကခုနပြောတဲ့ဒီ carrier ကဒီလိုတန်းတန်း side wave ကနော်သိဘူးဝေးမသွားနိုင်ဘူးအော်သူ့ကို carrier ပေါ်တင်တယ်အဲ့တော့ဒီ carrier wave ကိုထုတ်ပေးတဲ့ဂျင်တွေအဲ့ဒါကိုပြတာအဲ့တော့ carrier wave က frequency ဘယ်လောက်ထုတ်ပေးလဲဆိုတာ၄အဲ့မှာသုံးတဲ့ဟာတွေကတော့ TS-084 operational amplifier တွေသုံးတယ်နော်အဲ့ဒါနဲ့ပတ်သက်တဲ့ဒီ carrier wave မှာပါတဲ့ loud capacitor တွေ dynamo တွေဘယ်လိုရှိရမလဲအဲ့ဒါတွေမှတွက်ထားတာရှိအဲ့တော့ H-brace ကိုခေါ်တယ် H-brace ကတော့ပါလဲဆိုတော့highway ကနေပြီးတော့မှနော် TR210R နေစေ bridge ကနေပြီးတော့မှ wave form ထုတ်ပေးတဲ့ပုံစံမျိုးလေးအဲအဲ့ဒါနဲ့ပတ်သက်တဲ့နော်ဒီ connection အဲ့ဒါပတ်သက်ဒီ IC နဲ့ပတ်သက်တဲ့ connection ကိုဒီပြထားတာဖြစ်တယ်နောက်ပြီးတော့ဒါနဲ့ပတ်သက်တဲ့ connection တွေပေါ့လေဒီ typical connection တွေဒါပြထားတယ်အဲတော့အဲ့ဒါနဲ့ပတ်သက်တဲ့ဒီဓာတ်တွေကိုလုံးပေါင်းပြီးတော့မှဘာကိုထုတ်လို့ရလဲဆိုတော့ highway inverter ကိုထုတ်ပေးလို့ရတယ်တော့ဒီမှာရှိတဲ့ sideway inverter မှာတစ်ခုချင်းစီရဲ့အစိတ်ပိုင်းတွေဒီမှာ1 2 3 4ပြထားတဲ့အစိတ်ပိုင်းတွေအဲ့တစ်ခုချင်းစီရဲ့အစိတ်ပိုင်းတွေကိုဒီမှာပေါ်ပြထားတယ်။ဒါတစ်ခုချင်းစီနဲ့ပတ်သက်တဲ့အစိတ်ပိုင်းတွေအဲ့ inverter system မှာပါတဲ့အစိတ်ပိုင်းတွေရှိတယ်။ပြီးတော့အားလုံးပေါင်းပြီးတော့မှဒီ inverter system ကိုတောက်ထားတာဖြစ်တယ်။အဲ့တော့ဒါပါလဲဆိုတော့အခုဆရာပြောမဲ့အပိုင်းကပါလဲဆိုရင်ဒီ solar grid ကိုတည်ဆောက်တဲ့အခါမှာလိုအပ်တဲ့ PV ပေါ်ပြည့်ပြီးဘယ်လိုဆင်ရမလဲ
เนาะไอ้นี่มาไซด์เวย์อินเวอร์เตอร์ลูเลยไอ้ไซด์เวย์อินเวอร์เตอร์เนี่ยปัดได้โหเนาะซอว่าจะปะได้โน้ตบาတော့ဒီอินเวอร์เตอร์ရဲ့ဘလောက်ပုံပဲပြထားတာอินเวอร์เตอร์ကိုဘလောက်ပုံပြထားတယ်ဖလုတ်တွေ PV မော်ဂျူလ်တွေဝါရတဲ့ဘလူးစင်းနဲ့ဆိုတာပြထားဘုံဆက်ပြီးကြာပြောနေတဲ့ဘိုင်းရတော့ပါလဲဆိုဒီအဲ့ဒီอินเวอร์เตอร์မှာအဓိကကြာရည်ဒီ passive panel နေเนาะ circuit တွေအဲ့အဲ့ဒီอินเวอร์เตอร์ရဲ့ circuit တွေကเนาะ power modulated system ထုတ်တဲ့ side wave inverter ရဲ့ circuit အသေးစိတ်ဘလို့ဒီဆောက်တယ်ဆိုတာဟုတ်တာညာသေးစိတ်ကတော့ဒါပတ်လမ်းပုံပေါ့ဒီဒီပတ်လမ်းပုံက side wave inverter ကိုဒီဆောက်တဲ့ပုံအဲ့အဲ့မှာပါတဲ့အစိတ်ပိုင်းတွေတဲ့ bridge တွေပါတွေကသေးစိတ်ဒီမှာထားတာအဖေတာတွေလိုတယ်အဲ့အဲ့အစိတ်ပိုင်းတွေအားဒီမှာပြင်ပြတာဒါပါလဲဆိုရင် PWM technology ကနေပြီးတော့ side wave inverter ဘလို့ဆောက်တယ်နောက်တစ်ချိန်မှာတော့ဒီရေပေါ်မှာပေါ်တဲ့အိမ်တွေတိဆောက်တဲ့ဟာကိုပြောမှာเนาะဒီ lesson တင်ရင်းနဲ့ပဲအခုရေကြီးတော့ရေကြီးနေတဲ့အတွက်เนาะဒီရေပေါ်ပေါ်တဲ့အိမ်မျိုးတွေဘယ်လိုတိဆောက်ရမလဲဆိုတာအဲ့ဒါဒီပဲလားဒီ proper general engineer တွေမှာအားမဆက်ပြီးတင်ပါအခုဒါအခုပြထားတဲ့ပုံကတော့ sideway generator ပေါ့လေ sideway grid ကိုတက်တဲ့ inverter မှာဆိုရင် sideway ထုတ်ပေးတဲ့ generator ရဲ့ circuit balance ပေါ့အဲ့စာကြည့်ပါလားမဟုတ်အဲ့ဒါနဲ့ပတ်သက်တဲ့ဒီဖီဒါရဲ့ဒီဇိုင်းဖီဒါကတော့မလိုချင်တဲ့ frequency တွေပါရောက်လာရင်ဘယ်လိုတောက်အောင်ရထုတ်မလဲအဲ့ဒါနဲ့ပတ်သက်တဲ့ဖီဒါနဲ့ပတ်သက်တဲ့เนาะ block diagram တွေเนาะဒီဖီဒါနဲ့ပတ်သက်တိောက်တဲ့ block diagram ပြထားတယ်ပြီးတော့မှအဲ့ဒီ reference signal ကိုဘယ်လိုပေးမလဲ sine wave reference ဘယ်လိုပေးမလဲเนาะအဲ့ဒါနဲ့ပတ်သက်တဲ့ဒီ circuit ဒီမှာပြထားတယ်အဲ့ဒါအသေးစိတ်တော့ IC ခုနပြောတဲ့ဟာတွေမှာတို့သုံးတဲ့ IC ပေါ့လေဟုတ်လားIC ရတော့ဘလို IC သုံးလဲဆိုတော့เนาะ AT89S2051 microcontroller IC เนาะအဲ့ဒါနဲ့ပတ်သက်တဲ့ IC ရှိတယ်။နောက်ဒီမှာပါတဲ့သူ့ရဲ့အစိတ်ပိုင်းတွေရှိတယ်။အဲ့ဒီ IC ကနေသုံးပြီးတော့မှเนาะ sideway inverter ထုတ်တဲ့ basic circuit အခုကပြောတာတော့ IC မပါသေးဘူးเนาะဒါပေမဲ့အခုပြောတာပုံကြီးတဲ့ပုံကြီးနဲ့နဲ့လဲသွားတယ်။ဘာကြောင့်လဲဆိုတော့အသေးစိတ်သုံးရမယ်ဒီ IC သုံးမလဲဘလို့ဆက်သွဲမလဲเนาะအဲ့ဒီဆက်သွဲပါလား။ဒါပါလေ sideway inverter တိောက်တဲ့အပီဒီယန်ဆိုင်ဝေးအင်ဗာတာတိောက်တဲ့အဓိကအပတ်လားဘလို့တော့ IC ကိုသုံးမလဲဆိုတာတိောက်တာအဲ့ဒီမှာသုံးတဲ့ထိုင်အုပ်တွေတော့သူ့ရဲ့တံပိုးတွေမျိုးစားတွေမှာပေါ်ပြထားတယ်အဲ့ဒါနဲ့ပတ်သက်တဲ့ဆိုင်ဝေးအင်ဗာတာတိောက်တဲ့ပုံနော်စာကစ်တွေအဲ့စာကစ်တွေကမှဆင့်အဲ့ဒီကနဲ့ပတ်သက်တဲ့ block diagram ကိုပြထားတာဒါ block diagram ဘလို့ပုံစံနဲ့တော့အင်ဗာတာကနေပြီးတော့ထုတ်ပေးတဲ့နော် signal နဲ့ပတ်သက်တဲ့ block diagram ပြထားတယ်ဒါနဲ့ပတ်သက်တဲ့အကြောင်းရေးထားတာပေါ့လေအဲ့တော့ဒီလိုပြောတဲ့ဒီเนาะ grid inverter မှာအခုဒီမှာပြထားတဲ့ inverter เนาะအဲ့ဒီ inverter အထဲမှာဘာတွေပါလဲဆိုအောင်ဆရာပြောတာဒီ inverter ထဲမှာပဲဒီ circuit တွေရှိ circuit ထောက်ထားတဲ့ဒီ circuit တွေเนาะဒီ IC နဲ့ဒီထောက်ထားတဲ့ circuit တွေရှိအဲ့ circuit တွေကအခုဒီမှာပြတဲ့ဒီ inverter ထဲမှာပါ inverter ထဲမှာအဲ့လိုထောက်ထားတဲ့ inverter ထဲမှာအဲ့လိုရိုးတန်းတန်းဆိုဆရာတို့ကဟို electrician ကတော့ဒီ inverter အလုံးတိုင်းပဲတက်လိုက်တာပေါ့။အဲ engineer ကြတော့ technician ကြတော့အထဲမှာမရှိလဲဆိုတာပါတော့။တော့အခုဒီပြထားတဲ့ပုံကတော့ဒီ solar array နဲ့ inverter နဲ့တက်တဲ့ပုံလား။ဒါပေမဲ့ဒီ inverter အထဲမှာမဆက်ကြည့်တယ်ဆိုတာ inverter ထဲမှာဒီ snip တွေတိောက်ထားတဲ့သူ့ရဲ့ IC တွေတိောက်ထားတဲ့ပုံလားရှိတယ်။အဲ့အဲ့ဒီထဲကဒီ inverter block ထဲမှာမရှိလဲဆိုတာပါ။အဲ့ဒါကိုအဲ့ဒါအဲ့ inverter snip ကမှဆင် PV array နဲ့ပတ်သက်တဲ့ creator တွေတိောက်ရမယ့်ပုံစံလေးအမျိုးမျိုးပြထားတာပေါ့ဒီဒါ inverter ရဲ့ဒီဆောက်တဲ့ပုံအဲ့တော့မှအဲ့ inverter သုံးရင် energy saving ဘယ်လောက်ဖြစ်လဲဒီ graph တွေရှိနော်အဲ့တော့အခုပြောတဲ့နော်အသင်္ကန်းစာဘာကိုပြောခဲ့လဲဆိုတော့ဒီညသင်္ကန်းစာကိုပြန်ပြီးတော့နော်ချုပ်မယ်ဆိုရင်နော်သက်သာရေးဆရာဘာတင်လဲဆိုရင်ဒီ array နဲ့ပတ်သက်တဲ့ဒီ snip တင်တယ်နော်ဒီ snip မှာသုံးပြတဲ့ energy usage system တွေအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းတွေဆရာပြောပြတယ်ပြီးတော့မှအဲ့ grid connected inverter စနစ်เนาะအဲ့မှာ energy rating လိုအပ်တဲ့အချက်တွေဒါရေးစာပြောတယ်အဲ့ဒါဒီ inverter ကိုမှเนาะဒီလို solar energy ကျလာတဲ့စနစ်တွေ solar power စနစ်တွေအဲ့မှာပုံတဲ့ inverter မျိုးစားတွေ inverter ရဲ့တိဆောက်တဲ့ပုံစံတွေเนาะအဲ့ဒါတွေဆရာပြောခဲ့တယ်เนาะအဲ့ပြီးတော့မှအဲ့ဒါနဲ့ပတ်သက်လို့ဒီပတ်လမ်းပုံကဘယ်လိုတိဆောက်တယ်လဲเนาะအဲ့ဒီပတ်လမ်းပုံတွေဒီ solar array တွေနဲ့ပတ်သက်တဲ့ inverter တွေတိဆောက်တဲ့ပတ်လမ်းပုံတွေဆရာပြောတယ်เนาะဒါပထမဆုံးဒါ inverter ရဲ့เนาะဘောပြောတာဒီတော့မှဘာတွေဆက်ပြောခဲ့လဲဆိုရင် inverter ကိုဒီ PV array system တွေမှာနော်ဒီ solar array တက်ဆင်တဲ့ပုံစံနဲ့ wire ring ကိုသွားလဲဆိုတာဒါပြောတယ်။အဲပြီးတော့အဲ့ဒါမူတည်ပြီးတော့မှဒီ inverter နဲ့ပတ်သက်တဲ့ block diagram ဒါတွေ
ပြီးတော့ဒီ inverter ရဲ့တိဆောက်တဲ့ဒီ pattern ပုံเนาะ inverter အဓိက circuit ပေါ့လေဒါအခြေခံ circuit ပုံလေးပါပြားတယ်အဲဒါနဲ့ပေါ multi ပြီးတော့မှဒီเนาะ period wave form တော့ပါလဲဆိုတာဒီမှာပြင်ပြတယ်ဒီ inverter တွေ solar panel တွေဘယ်လိုတက်ဆင်းတဲ့အိမ်အဖို့ကို multi ပြီးတော့မှ inverter တွေဘယ်လိုเนาะတက်ဆင်းရမယ်ဘယ်လိုအမိုးဘယ်လိုတက်ရမယ်ဘာပြီးเนาะတို့ power system pv power system ရဲ့တိဆောက်တဲ့ပုံစံတွေဒါတွေပြောခဲ့တယ်ဒါတစ်ချက်ပြီးတော့မှအဲ့ grid connected inverter မှာနော် sideway inverter အကြောင်းကိုဆရာပြောတယ် sideway inverter ကို sideway ဘယ်လိုထုတ်ပေးလဲနော်သူလည်းပတ်သက်တဲ့အထဲမှာရှိတဲ့ sideway ထုတ်ပေးဖို့တဲ့ဘာတွေလိုအပ်တယ်လဲဒါတွေပြောတယ်ပြီးတော့မှအဲ့ sideway inverter မှာ PWM inverter ရဲ့အခြေခံတိဆောက်တဲ့ပတ်လမ်းပုံလေးအခြေခံတိဆောက်တဲ့ပတ်လမ်းပုံလေးသူလည်းပတ်သက်တဲ့စုစုပေါင်းတိဆောက်သွားတဲ့ပုံစံလေးဒါ PWM inverter ရဲ့ circuit ပုံလေးပြောတယ်ပြီးတော့မှနောက်ဆုံးဘာပြောခဲ့လဲ grid connected inverterဒီကိုလည်းအင်ဗာတာနဲ့ပတ်သက်တဲ့ PV လေးတိဆောက်တဲ့အခါမှာဆိုရင်ဒီမှာရှိတဲ့เนาะဒီလိုအင်ဗာတာဒီအင်ဗာတာထဲမှာရှိတဲ့ပတ်လမ်းပုံဒီမှာသုံးပြတဲ့အဲ့ဒီပတ်လမ်းပုံ PV เนาะပတ်ဝစ်ရှင်ထွက်ဖို့အတွက်လိုအပ်တဲ့ဒီ IC chip เนาะအဲ့ဒါတွေပြောတယ်အဲ့ဒီ IC တိဆောက်တဲ့အဲ့ဒါပတ်လမ်းတိဆောက်တဲ့ပုံလေဒါကဘာလဲဆိုရင်ဒီပတ်တင်တဲ့တင်ကားကအဲ့အဲ့ဒါနဲ့ပတ်သက်လို့เนาะဒီလေ့ကျင့်ကဘာလုပ်ရမလဲဆိုတော့ဒီကံထပ်ပေးပါကိုယ那麥數裡邊啊你 download 落啊沒說啊哦你到chat box嘛記得記得嘛那呢撥得的喏 exercise 啊點啊沒說都 idea oxygen session 完了所以 PV array 說起沒PV system ဆိုတာဒီဇိုင်းเนาะအဲ့မှာအဲ့မှာပါတဲ့မှတ်စုတွေကเนาะဒီမှာပါတဲ့ link တွေပေါ့လေ download ဆွဲရမယ့် link တွေခုနပြောတဲ့ဒီမှတ်စုတွေကเนาะဒီဒီ link ကနေ download ဆွဲရမယ်အဲ့အဲ့မှာရှိတဲ့ notes တွေ download ဆွဲဖို့လိုတယ်အဲ့ဒါပတ်သက်တဲ့ဒီ download ဆွဲရမယ် link တွေပေါ့လေ download ဆွဲရော unzip လုပ်ရမယ်ပြီးတော့မှဒါ K035 test ဖို့ဆိုတာရှိ PV inverter နဲ့ပတ်သက်တဲ့เนาะ PV sensor PV inverter test เนาะအဲ့ပတ်သက် slide တွေမှာပြထားတယ်တော့ inverter ကခုနเนาะဆရာပြောတဲ့ဒီဟိုဘာနေ down ဆွဲရမှာเนาะအဲ K035 နဲ့ပတ်သက်တဲ့ power point လေးအဲ့ဒီနှစ်ခုပြရမှာပြီးတော့မှဒါ lesson video တွေเนาะ lesson video exercise တွေရှိတယ်ပြီးတော့ဒီနေ့ပတ်သက်တဲ့ lesson online is thing เนาะမ online လေးအဲ့ online လေးက test link ရှိတယ် test link ဆိုတာ access code အဲ့ဒါကိုဟောတယ်ထည့်လိုက်ပြီ test code ရှိအဲ့တော့ဖတ်ပေါက်တယ်ထည့်လိုက်ပြီเนาะအဲ့မှာနေပြီးတာလေ။အော်ဒီ test ကိုဖြေဖို့လို့เนาะ။အော် online test ကိုပေးထားတယ်။ဒီလက်ဟာကြာလို့ပြန်ပြီး reference ပြန်ကူလိုက်။
တော့ပြန်ပြောเนาะချုပ်မယ်ဆိုရင်เนาะဒါဒီမှတ်စုကိုကြည့်ရမယ်ဆိုရင်ဘယ်ကကြည့်ရမယ်ဆိုတော့ IUI တကယ် college docs လဲเนาะ ea.hca အဲ့ဒါအရင်ဝင်လိုက်IUI တကယ် college docs လဲ ea.hca အဲ့တော့အဲ့ဒီနေအဲ့တော့အဲ့ ea.hcm မှာတော့အောက်ကိုဆက်ဆင်းသွားတယ်ဆိုရင်ဘာတွေ့ရမလဲဆိုတော့ဒီ table တွေ့မယ်အဲ့ table မှာဘယ်ကိုကက်ကြည့်ရမလဲဆိုရင်အောက်ကိုဆက်ဆင်းဒီတဲ့ခါမှာတော့ဒီ inverter တွေ့လက်ဒီဆင်းရမယ်เนาะအဲ့တော့ဘယ်ဒီဆက်ကြည့်ရမလဲ K135 ဆိုတွေ့လိမ့်မယ်ဒီ wifi က unit code number အဲ့ဒါပါ solar energy နဲ့ပတ်သက်တဲ့ grid connected inverter နဲ့ပတ်သက်တဲ့ lesson တွေအဲ့ဒါပေးထားတယ်အဲ့ offset scene ဝင် very ရောက် very ရောက်မလဲဆိုတာ grid connected inverter တွေ့မယ်ဒီပါ solar နော်ဒီမှာ solar မှာ grid connected photovoltaic power supply system အဲ့ဒါနဲ့ပတ်သက်တဲ့အမှတ်စုတွေအဒီမှာအင်္ဂလိပ်လိုလည်းပေးထားတယ်အင်္ဂလိပ်လိုနဲ့ပြောတဲ့မတ်စုဒီဘက်ကတော့ download လုပ်ရမယ့် test board တွေအ test board ကတချို့ test board တွေကဟို zip file ကနေပြီးတော့မှလုပ်လို့ရတယ်နော်အဲအဲ့ဟာအဲ test board တွေကအခုက zip file နဲ့မှပါပြီဒီအဒီဘက် test board ရှိပြီးတော့မှဒါနဲ့ပတ်သက်လို့နော် battery system ဒီကိုနေတဲ့ battery နဲ့ပတ်သက်တဲ့နော်ဒီမတ်စုတွေကတောင်းဆွဲရတယ်အဲ့မှာတော့ဒီ lesson นี่ဒီ lesson นี่ကဗမာလိုအင်္ဂလိပ်လိုပြောလိုက်တဲ့ lesson นี่ဒီမှာတွေ့ရမှာပြောမှတော့ test book ရှိပြီးတော့မှ exercise တွေကတောက်มาပေးထားတယ်เนาะဒါ exercise လုပ်ရမယ်တင်တယ်ဒါဒီနေ့ကဒီ advanced diploma electrical เนาะ technology engineering ကလက် lesson ကဒီနေ့ပြီးသွားပြီအဲ့ဘက်မှာတော့ power system ဆက်တယ်ဟုတ်ဆက်ပါတင်မယ်ဆိုတော့เนาะဒီဗမာပြည်မှာရေကြီးတာနဲ့ပတ်သက်လို့ရေပေါ်အိမ်တွေဘူးဒီဆောက်တဲ့စာတင်မယ်အဲ့တော့စိတ်ဝင်စားရတယ်ဆက်တက်လို့ရတယ်เนาะဟိုဖတ်ကျင်လည်းထွက်လို့ရတယ်လူသားနဲ့ဆောင်းပြီးဟိုဖလာဝါလေးကြီးကဆက်တင်ရမယ်အဲ့ဒါ game ပေးတာမမှတ်ပဲနဲ့ကလေးဟာတော့တခါပို့နေရတယ်ကလေးအော်စူလာဆောင်းတက်ချင်လဲဆက်တက်လို့ရတယ်အဲ့ထွက်ချင်လဲထွက်လို့ရတယ်နော်အခုဘာဆက်ပြင်မလဲဆိုတော့ဘာမကြီးမှာအခုရေကြီးတဲ့ခါမှာအိမ်တွေပါပါသွားတယ်နော်အဲ့တော့ဘာလဲဆိုတော့ရေထဲမြုပ်သွားတာပေါ့လေအဲ့ဒါအဲရေထဲမမြုပ်တဲ့အိမ်ကရေပေါ်ပေါ်တဲ့အိမ်တွေကိုဘယ်လိုတိဆောက်ရမလဲဆိုတာကိုဆရာပြောမှာဖြစ်တယ်ဒါကတော့ diploma general engineer တွေနဲ့လည်းဆိုင်တာပေါ့အဲ့တော့ဝက်ဆိုက်က IUI တကယ် college.com ကိုဝင်လိုက်မယ်နော်ဝင်လိုက်ပြီးတော့မှဘာကိုဆက်သွားမလဲဆိုတော့အောက်ကိုဆက်ဆင်းချပါသိသွားရဆိုရင်တော့ဘာကိုတွေ့ရမလဲဆိုတော့ဒီမှာ weekly lesson ဆိုတာတွေ့မယ်အဲ weekly lesson ကို click လုပ်လိုက် click လုပ်လိုက်ရင်အောက်ကိုဆက်ဆင်းသွားနော်အဲ့မှာဆရာသင်တဲ့ဟာတွေကဒီ code technology ဓာတ်တွေသွားတယ်နော်ပြီးတော့မှ data ကြောင့်ပြောပါပြီ floating house ဆိုတာတွေ့မယ် floating house technology နော်အဲ့ floating house technologyအကြမ်းလဲဆိုတော့အခုကရေကြီးလာပြီဆိုရင်အိမ်တွေကမြုပ်သွားတယ်ဒီဟုတ်လားဗမာပြည်အခြေအနေကဘလို့ဖြစ်နေတော့ရေကြီးနိုင်တဲ့နေရာတွေကဟောမြေနေပိုင်းကြားတဲ့နေရာတွေအကုန်လုံးကရေကြီးနိုင်တာကြီးအဲ့ဒါသတိထားရပဲဘုံဘုံရောက်တက်ကတော့လာတယ်အားကြောင့်လဲဆိုဗမာပြည်မှာဒီနော်ဟိုရေပုံကိုကြီးလိုက်တယ်ဆိုရင်ဒီဗမာပြည်နဲ့ပတ်သက်တဲ့ပုတ်ကို Google ဆက်ကနေရှာလိုက်မယ်ဆိုရင်
plus map of Myanmar. Hello. People want to Google and you know, see Facebook my share, you know, they make cut out about this. Facebook got a little share like that in the Katagaga, they bought it and yapped it as well. Oh, yeah, you are. No, no, I get it. Yeah, well, people want to yammer about this way, but maybe my God. Oh, hello, the idea, meaning by y'all need a day. And meaning by y'all in the idea. A chain me here at Della. A chain me here at Della as we go in and you want to. เออผู้เปลี่ยนซอกเปลี่ยนซอกเลยเยียอดอล่ะถ่ะลามาดีกาซอกไว้รอบถ้าถ่ะลาเนี่ยถ่ะอยู่ออกมาเออรูปเพชรเนี่ยสอบาบีมาดีโหลเนี่ยไปบ่รู้ชื่อเลยสว่ากูพี่บ่รู้เออกูปู่มาปะได้หาดีอ่ะดีปู่บ่เนี่ยล่ะถ้าว่าแล้วสอเนี่ยไม่ปัดได้เนี่ยดิถ้าเอ็กซ์โพเชียร์ลงขอเลยดีปู่มาปะได้ดิอันนี้เนี่ยรอดีปะได้บ่ว่าพลัสเอ็กซ์โพเชียร์ ละเอ็กซ์โพเซียร์แม่ลงขอเลยเออหูอวานเนี่ยปะทาได้เนี่ยดิโกรว่าญีเอ็ดแต่ๆเนี่ยเนี่ยดิอีเว้ยเนาะอเซ็งเนี่ยปะทาได้หาดิก็ญีเอ็ดมาแต่อูดาญีญีญีไปดิยောက်นี่ล่ะเนาะเออแล้วที่ได้เลยสวยบลูเนี่ยบามาดิอเลไปอัญญาดิบาดิอกุโลอ่ะดิอวานเนี่ยปะทาได้ไปมาปานี่ดิเนาะเออนอกทุกคนที่มาชิ้นโนบาโลยะไข่โนบาโลไอ้มาชื่อ ဒီမှာချင်းတို့ဘာလို့ရခိုင်တို့ဘာလို့လဲအဲ့မှာရှိရဲ့ရခိုင်ကရခိုင်မိုးဝါရှိတယ်မလို့ပြင်းနေတဲ့ကနေတဲ့နေရာမြင်းတဲ့နီးတဲ့နေရာတွေအဲလိုနေရာတွေကရေကြီးနေတယ်တော့ကြီးတယ်အခုရေအပြားကြီးပြီးတော့ဖြစ်သွားတဲ့ဒေသတွေကလည်းအဲ့ဒီအနီးနဲ့ပြတဲ့နေရာဒီအနီးနဲ့ပြတဲ့နေရာတွေကအရင်တော့အမှန်ဆိုရင်ဟိုက်နဲ့လိုးသွားတာဒီအနီးနဲ့ပြတဲ့နေရာတွေဒီအမှန်တမ်းရေပြီးတော့အန်ရရှိတ
ိမ့်နဲ့ပြတိုင်းတဲ့နေရာတွေတော့အန္တရာယ်မရှိဘူး။အဲတော့အစိမ့်နဲ့ပြတိုင်းတဲ့နေရာတွေကကချင်တို့ကျန်းတို့နော်။ဒီခိုင်ရိုးမတောင်တို့အကင်းမလည်းဒီဒေါနာတောင်တန်းတို့ဘာလို့ဒါတွေကရေမကြီးနိုင်ဘူး။တို့တော့ဒီအဝါနဲ့ပြတာတဲ့အပိုင်းတွေအခုရေကြီးနိုင်တယ်။အဲ့ဒါပိုဆိုးတာဒီအနီနဲ့ပြတာတဲ့နေရာစီဒါကြီး။ဒါကြောင့်မို့ရတော့ဒီနေရာအဲ့လိုမြေနှိပ်ပိုင်းရောက်တဲ့နေရာတွေနော်။ရေအမြဲတမ်းခဏခဏကြီးနိုင်တဲ့နေရာတွေမှာဆိုရင်ဘယ်လိုလုပ်မလဲနော်။အဓိကကတော့လူအသက်ကဲဖို့အဓိကလေးလားအဲ့လိုနေရာဒီမှာရှိတဲ့လူတွေအနေနဲ့ကအသက်ကဲအကြီးလို့နော်တေလို့ဘာလို့လားဆောင်းသားရမယ်ချင်းဒီကဝုန်းဝုန်းနဲ့တက်လာတယ်ဆိုချက်ချင်းအမှန်တော့မြင်ရတာဘလို့မှရှိအောင်ပြေးလို့မရဘူးအခုဖြစ်ကုန်တာအဲ့ဒါပဲနော်ရေကြီးလာတယ်ကြီးလာတဲ့အခါမှာဒိုင်းဒိုင်းနဲ့ရေကတက်ချလာရင်တော့ဘလို့မှရှိအောင်လို့မရတဲ့အကုန်လုံးမျောပါသွားတယ်ရေမြုပ်သွားတာဖြစ်လာတယ်အဲ့တော့ဒီအိမ်တွေကိုရေကိုမမြုပ်ဖို့အတွက်ကဘလို့လုပ်မလဲဆိုရင်ရေပေါ်ပေါ်တဲ့အိမ်ကိုဘလို့တိဆောက်မလဲနော်အဲ့ဒါအဓိကကြာအော်ရေကတော့ကြီးမှာပဲလေမကြီးလဲပြောလဲမရဘူးကြီးမှာပဲဘာကြောင့်လဲဆိုတော့ຢာလူတွေတွေဖောက်ပြန်တာတဲ့ဘိုင်းဖြစ်လဲတော့ကဟောဘာမှပြီးဘူးရေကြီးတာကအထူးဖြစ်တောင်ပြုတ်ပင်လဲပြင်ပေါ်မှာမုန်တိုင်းတက်ပြီးတော့เนาะတောင်ပြုတ်ပင်မှာမုန်တိုင်းဖြစ်ပြီးတော့မှအရှိပြောက်ကနေလာတာเนาะအဲ့ရနေတော့ဓာတ်ရဲ့ဟာကဒီဘာမှပြီးဘူးเนาะအမြင့်ရနေရေကိုရောက်ကနေတောင်စီးတဲ့အတွက်ဒီမြေလိပ်ပိုင်းကြီးကရန်ကိုရေကြီးတယ်ရောက်လို့ဆရာတို့အနေနဲ့ဘယ်လိုလုပ်ရမလဲဆိုရေကြီးတဲ့ခါမှာရေပေါ်ပေါ်တဲ့အိမ်ကိုတိဆောက်တဲ့နည်းဒါပြောမှာဖြစ်တယ်ဒီနည်းရလဲနော်အခုဒါနဲ့ပတ်သက်လို့နော်အဲ့ဒီ link ကိုသွားမယ်ဒါအခုအခြေခံကြတာပေါ့လေအဲ့တော့ဒီမှာဆိုရင်เนาะဒါနဲ့ပတ်သက်လို့ဒီရေအာဒီမှာမှတ်စုရှိတယ်ဘယ်လိုဆောက်ဝင်ပါမလဲဆိုတော့เนาะ view.iqi.college.go/ ဝင်လိုက်မယ်ပြီးတော့မှအောက်ကို session ဝင်ရတဲ့ဆိုရင် weekly lesson ဆိုတာတွေ့မယ်အဲ့ weekly lesson ကို click လုပ်လိုက်
ဒီလိုလိုက်ပြီးအခါမှာဗာတွေ့ရမယ်ဆိုအဲ့အောက်မှာနော်ဒီ flooding ဖြစ်တဲ့စနစ်ကိုပြောတယ် flooding house ဆိုတာအဲ့မှာ flooding house technology အဲ့ဒါ clear လောက်တိုင်းရေပေါ်ပေါ်တဲ့နော်အိမ်တွေနဲ့ပတ်သက်လို့ဟာတယ်ဘယ်လိုတိဆောက်ရမယ်ဆိုတာပြောတယ်အဲ့တော့သက်ဆိုင်ရာ flooding fog က bamboo house ကိုတိဆောက်တဲ့ပုံဝါးနဲ့တိဆောက်တဲ့ပုံညာပေါ့လေဒီလိုဝေ bamboo houseအဲ့တော့ဝိုင်းနဲ့တော့ဘယ်လိုတိဆောက်တယ်ဆိုတာလေဝိုင်းနဲ့တိဆောက်တဲ့ပုံမှာအဲ့ဒါနဲ့ပတ်သက်တဲ့เนาะဝိုင်းနဲ့တောက်တဲ့နည်းပညာကိုဖော်ပြထားတာပေါ့လေเนาะအဲ့တော့ဒီဝိုင်းမှာတက်ခဲ့အိမ်လေးတွေတိဆောက်တဲ့ပုံစံတွေအာဒါကဘာလဲဆိုရေးတက်လာတဲ့နေရာမှာဆိုရင်ဒီလိုပုံစံမျိုးတွေနဲ့เนาะထောက်တဲ့ပုံစံတွေအဲ့ဒါတွေပြထားတယ်ဝိုင်းနဲ့ပတ်သက်တဲ့တိဆောက်တဲ့ပုံစံပေါ့လေဝါးရေးပေါ်မှာပေါ့တာကိုပေါ့တယ်ဆိုတော့တုံတောင်ရေကတက်လာတဲ့ဆိုရင်ဒီဝါးကဒီပေါ်မှာမပေါ်ွားနိုင်ဘူး။အဲ့တော့အဲ့လိုပေါ်ွားဖို့အတွက်ကဆိုရင်ဒါဝါးအိမ်မျိုးတွေထောက်တာမျိုး။အဲ့တော့ဒီဝါးအိမ်မှာအောက်မှာသူဘယ်လိုထားမယ်ဆိုဒါဝါးအိမ်။နော်။ဒီဝါးအိမ်တွေတိဆောက်တဲ့ခါမှာဒီကြမ်းခင်းကြမ်းခင်းမို့ဝါးကြမ်းခင်းပေါ့လေဒါလုပ်ထားတာ။ဝါးရက်ပြီးတော့ဒီကြမ်းခင်းလုပ်ထားတာအထူးဖြင့်တော့ဖောင်ပုံစံမျိုးလုပ်တာပေါ့နော်။အိမ်အောက်မှာဒီလိုဝါးဖောင်ပုံစံမျိုးတွေထည့်ထားမယ်။ဒီလိုပုံစံမျိုးတတာဝါဖောင်ပုံစံမျိုးအဲ့ဝါတွေကမှအောက်ကနေတော့ကျိုးနဲ့ဖတ်ပြီးတော့မှကြီးထားတဲ့ပုံစံမျိုးဒါဝါဖောင်ပုံဒီဝါကိုကအခုပုံစံတိုင်းလုပ်ပြီးတော့တော့ဖောင်ဖွဲ့ထားတာအဲ့ဖောင်ဖွဲ့ထားတဲ့ဝါဖောင်ကဒီအိမ်အောက်ဒီမှာကျန်းနေမှာတတ်ဆင်ပဲအဲ့ဒီလိုလုပ်ခဲ့ဆိုရင်တော့အဲ့လိုတတ်ဆင်တဲ့ခါမှာလည်းပဲဒိုဘလိုလုပ်သွားလဲဆိုတော့ဒီအောက်မှာရှိတဲ့ဒီတိုင်တွေကိုညီကြီးမှအသေးဆွဲမထားတော့ဘူးဆွဲထားရင်မြေကြီးဆွဲထားတဲ့ဆိုရင်တော့ဒီတိုင်ကဟောဘလို့မှဒီအရာအပေါ်တက်နိုင်ဘူးဟုတ်လားအော်ဒီလိုတိုင်ကိုဒီတင်ထားတဲ့ပုံစံပေါ့နော်ဖောင်ပုံစံမျိုးလုပ်ပြီးတော့တင်ထားတဲ့ပုံစံဒါမှမဟုတ်ရေတက်လာတဲ့ဆိုရင်အဲ့ဒီရေကဒါမှဒီလိုတော့ဒီတဲကဒီပုံမှာညောနေမယ်အဲ့လိုလုပ်တဲ့ပုံစံမျိုးကြီးအဲ့ဒီခါမှာလည်းပဲဒါကလေးတွေပါတိုက်လို့မဖြစ်အောင်ဆိုတော့ဘေးကဆိုင်းကျိုးတွေပါနဲ့တတ်စားတဲ့ပုံပါမယ်အဲ့လိုလုပ်ပြီးတော့ဒီဆောက်တဲ့ပုံအာပါလဲဆိုရင်ရေချက်ချင်းကြီးလာတယ်ဆိုရင်ဒီအိမ်ရဲ့အောက်ခြေမှာဒီလိုဝါးပေါင်ပုံစံမျိုးတတ်ထားမယ်တတ်ထားပြီးတော့မှအိမ်ကျန်းချင်းမှာနေတော့ဒီချိန်ထားမယ်အိမ်ထဲမှာတော့ပိတ်လေးတာတွေတော့ထားလို့မရဘူး။ဘာကြောင့်လဲဆိုတော့ပေါ့ပေါ့ပါရှိမှရေပေါ်ပေါ်ပါလေ။ဒီလေးနေတဲ့အိမ်ကနော်ပြုတ်သွားမယ်။အဲ့လိုလုပ်တဲ့ပုံစံမျိုးကတော့ဝါးပေါင်တီဆောက်တဲ့ပုံနော်။အဲ့ဒါအာပါလဲဆိုတော့ရေပေါ်ပေါ်နိုင်တဲ့နည်းတွေဝါးတော့ဒီပမာပြီပါလေဒါအများကြီးပေါ်တယ်ဆိုတော့ဒီဝါးတွေကိုဘယ်လိုလုပ်ပြီးတီဆောက်တယ်ဆိုတာကြီးပြထားတာ။အဝါနဲ့ပတ်သက်တဲ့တိဆောက်တဲ့ပုံ floating house ဆောက်တဲ့ပုံလေဝါနဲ့ပတ်သက်ပြီးတိဆောက်တဲ့ပုံစံကိုပြောလာတာအဲ့တော့ဒါဒီမှာတော့ဝါကိုဘယ်လိုဆက်သွဲတယ်ပါတယ်နော်ဆက်သွဲတဲ့နီလန်းတွေပါတယ်အဲအဲ့ဒါပါအဲ့တော့ဝါနဲ့တိဆောက်ရင်လည်းဒီအိမ်ကဒီပေါ်ပေါ်နိုင်တဲ့ပုံစံမျိုးဒါတိဆောက်တဲ့ဒီမှာဝါခရံနဲ့ပတ်သက်တဲ့တိဆောက်တဲ့အသေးစိတ်ပုံစံတွေမှာပြထားတယ်ဒါအသေးစိတ်ဆောက်တဲ့ပုံစံပေါ့လေဘလိုဆက်သွဲမလဲဘလိုကြားကံမလဲဘလုံးတွေနဲ့ပဲလုပ်ထားတာဒီစာအုပ်ကဆက်ဆိုင်ရဘာကိုပေါ်ပြလဲဆိုရင်ဝါနဲ့ပတ်သက်တဲ့အိမ်ဝါအိမ်ကိုတိောက်တဲ့အခါမှာဒီဝါဖောင်ပုံစံမျိုးတွေကိုအိမ်ကျန်းကြီးမှာတတ်တမ်းအောက်ကတတ်ထားမယ်တတ်ထားတဲ့ဆိုရင်ဒါမှရေကတက်လာတဲ့အခါမှာရေပေါ်ပေါ်လာတယ်ဒါကခုဒီလူတွေကတော့ဒီဝါနဲ့ပတ်သက်တဲ့ဟာနော်ဒီစီကျန်းကြီးတွေစောင့်နေတဲ့ပုံစံလေးပေါ့အဲ့တော့ဝါးတွေဘလို့ဆက်သွဲတဲ့ဟာဒီဝါး join ပေါ့လေအဲ့တော့ဒါကပါလဲဆိုပထမနော်ဒီရေပေါ်ပေါ်နိုင်တဲ့နည်းတွေအောက်မှာရှိတဲ့နော်တိုင်တွေကိုဘလို့ဆက်သွဲတဲ့ချိန်ဆက်တဲ့ပုံစံတွေပြထားတယ်နော်ဒီစာအုပ်ကတော့စုစုပေါင်းအသေးစိတ်ဘလို့ဆက်သွဲတယ်ပါလေပေါ့လေဝါးကိုဘလို့ဆက်သွဲရမလဲနော်ဆက်သွဲရတဲ့ join တွေဘလို့လုပ်ရမလဲအဲ့ဒါတွေကိုဒီစာအုပ်ကတော့ပြထားတယ်အာ constructed element အောက်မှာဆိုရင်ဒီပုံစံမျိုးတွေလည်းစောက်ထားတယ်ဒီလိုဒီလိုဆွတ်ထားခြင်းအပြင်เนาะဒီရေတက်လာတဲ့အခါမှာတိုင်ကကျွတ်သွားတယ်ဟုတ်လားဒီတိုင်ကိုဒီမှာဒီเนาะဒီကွန်ကရစ်ထားလိုက်တယ်ဝါလုံးထားလိုက်တယ်ထားရဆိုရင်เนาะရေတက်တက်လာတော့သူကဒီအောက်ခြေကနေကျွတ်ပြီးတော့အပေါ်တက်သွားအဲအဲ့လိုဒါမျိုးပေါ့လေဒါတိုင်ကိုမြေကြီးကိုအသေးမဆွဲလာတော့ပဲ ਨੇ เนาะဝါလုံးကဒီတိုင်တဲ့ကိုဆွတ်ထားတာဆွတ်ထားတယ်ဆိုရေလက်တက်ရင်ဒီကောင်ကအပေါ်ပေါ်သွားမယ်အဲ့လိုပုံစံမျိုးဆုံးထားတဲ့အတိုင်းအ
အဲ့လိုပုံစံမျိုးကဘွားအင်အားဆိုရေပေါ်ပေါ်နေတဲ့တိုင်းဒါပထမတန်ဘူးဆောက်ချာနော်နောက်က floating house guys ကိုပြောတယ်ဒါတော့ engineer without border ကဒီတော့ဟိုမကန့်တတ်တဲ့ engineer တွေပေါ့လေ floating house design တွေ floating house ရဲ့ design နဲ့ပတ်သက်လို့ဒီဆောက်တဲ့ပုံစံတွေဘလို့ဒီဆောက်တဲ့တယ်လဲဆိုတာလည်းကြားထားတယ်အားတော့သူကခိုင်ပေါ့လေ floating architectureကတော့ဘာပြောလဲဆိုတော့ block တော့ဒီ flow ပေါ်မှာပြင်ငိမ့်မှုရှိတယ်လဲဆိုတာပေါ့လေ GO တိဆောက်တဲ့ခါမှာဆိုရေပေါ်မှာရှိတဲ့အိမ်ရဲ့တိဆောက်တဲ့ပုံစံလေးကျွန်တော်ပြထားတဲ့ပုံကပါဆိုရေပေါ်အိမ်တော့တိဆောက်တဲ့ပုံဘယ်လိုလုပ်လဲဆိုရေပေါ်တိအိမ်တိဆောက်တဲ့ပုံစံကအောက်ကနော်တင်းမောပုံစံမျိုးပေါ့ဟုတ်လားတင်းမောဝန်းပိုက်ပုံစံမျိုးအဲ့ပေါ်မှာအိမ်ကိုတင်ထားတဲ့ပုံစံအဲ့တော့ရေကတက်လဲတက်လာအောင်ဒီကရေပေါ်မှာပေါလောပေါလောပေါ်နေတင်းမောဝန်းပိုက်ပုံစံမျိုးနဲ့တိဆောက်တာအဲ့လျှောက်တဲ့ဟာတွေက floating element တွေတိဆောက်တဲ့ပုံစံကြာထားတယ်ဒီပုံကပုံစံပေါက်ထားတဲ့ပုံစံမျိုးပေါ့လေနောက်ထပ်ကတော့ floating house floating modular house ကိုကြည့်လိုက်မယ now ဒီအိမ်တွေတိဆောက်တဲ့ပုံစံအဲ့လိုဝိုင်းဝိုင်းဝိုင်းပုံစံလေးတွေပေါ့လေဟာသူကဘာလဲဆိုတော့နော်ဒီအိမ်ရဲ့တိဆောက်တဲ့ခံမှာမှာကတခုတခုချင်းစီကိုရေပေါ်ပေါ်နိုင်တဲ့ပုံစံမျိုးတွေအိမ်တစ်ခုထဲနဲ့နော်တစ်ခါတည်းဆက်ဆက်ထားတာမဟုတ်တော့ဘူးအပိုင်းအပိုင်းကိုသူကထားရတာဒီမှာပြထားတဲ့အဝိုင်းဝိုင်းလေးတွေဟာတခုတခုကပေါ့ပေါ့ပါပါနဲ့နော်ရေပေါ်ပေါ်နိုင်အောင်လုပ်ထားတဲ့ပုံစံအဲ့တော့အိမ်တစ်ခုလုံးကိုဆက်ဆက်ပြီးလုပ်တာမဟုတ်ဘဲနဲ့မော်ဂျူးတွေကိုဆက်ထားတဲ့ပုံ။ဟော။ဒါဆိုမော်ဂျူးတွေဆက်ထားတဲ့ပုံလား။အဲဒီမော်ဂျူးတစ်ခုတစ်ခုချင်းစီကရေပေါ်ပေါ်နိုင်အောင်ဥမာရှေလို့ဘာလို့အဲ့လိုဝန်းပိုက်ပုံစံမျိုးနဲ့လုပ်ထားပြီးအဲ့ဒါလေးပြန်ဆက်ဆက်လိုက်။လုပ်လိုက်အဲ့လိုလုပ်ချင်ရပြင်လဲရေတက်လာတဲ့ခါမှာတော့ရေပေါ်ပေါ်လို့ရတယ်။ဒါကြောင့်လဲဆိုတော့တစ်ခုတစ်ခုချင်းစီရကိုရှေဝန်းပိုက်ပုံစံမျိုးပေါ့လေအဲ့လိုပုံစံမျိုးလုပ်ထားတော့တိတ်မလေးတော့ဘူးเนาะတိတ်ပိုင်းတခုမလေးတော့ဘူးပေါ့ပါတဲ့ဟာတွေကိုဆက်ဆက်တဲ့ပုံအဲ့လိုပုံစံလုပ်ခဲ့တာเนาะဒီ modular house ကို floating modular house ဒီခဏနဲ့တက်နိုင်တဲ့နေရာတွေမှာ modular လို့ပါအောင်ဆိုရင်အဲ့ဒီနိုင်ငံတွေကဒီပေါ်ပေါ်တဲ့ model တွေမှာဆိုရင်အဲ့လိုပုံစံမျိုးထောက်ထားတာဒါ floating modular house modular house ကအိမ်တစ်ခုလုံးကိုမှတခါတည်းပေါင်းမဆက်ပဲနဲ့အခုပျော်လာတဲ့ဒီစက်စက်တကံတွေပေါ့ဒီခါအဲ့အဲ့လိုဟာမျိုးတွေပုံစံမျိုးလေးတွေနဲ့ပေါင်းပြီးတော့မှအပိုင်းပိုင်းလုပ်တာလားဥမာအပြင်ဒါ kitchen ကဘိုင်း dining room ကတစ်ဘိုင်း free space ကတစ်ခု vegetable garden ခု shelter ကတစ်ခုအဲ့လိုပေါက်တဲ့အဆောက်အဦ၄၅ခုပေါင်းလိုက်ပြီးတော့အိမ်ဆောက်လိုက်တော့တော့ तू ကဘလို့လုပ်လာတော့ဒီတစ်ခုတစ်ခုချင်းစီကရေကိုနေဘာပေါ်မှာပုံစံရေပေါ်တဲ့ပုံစံမျိုးပေါ့လေအမှပေါ်ပါတဲ့ဥမာဝါလို့ဘာလို့အဲ့လိုလည်းဖြစ်ရင်ဖြစ်မယ်နော်ရေပေါ်ပေါ်နိုင်တဲ့ဝါဖောင်လို့ဘာလို့နော်ဥမာတစ်ခုကအခုတခုချင်းကြအောင်မဝါဖောင်ခံလိုက်တယ်ခံပြီးတော့အဲ့ဝါဖောင်ခံတဲ့ပုံစံနဲ့ခုနတခုကနော်ဒီချင်းတခုကတော့ dining room တခုကတော့နော်ဧကန်းတခုကတော့အိတ်ခန်းဒီလိုဟာမျိုး၄၅၆ဟု၁၀ဟုအဲ့လိုပေါင်းလိုက်တဲ့ခါမှာဒါ modular site အောက်ဖြစ်သွားတယ်အဲ့လိုဖြစ်သွားတဲ့ဟာလေးတွေအားဆိုပါစေရေပေါ်ပေါ်နိုင်တယ်ပါစေဒီမှာသမုတ်ပြရာလဲမှာဆိုရင်ရေပေါ်မှာအဲ့လိုပေါ်နိုင်တာအဘဲလဲဆိုညီအောင်တော့လောက်အောင်ပေါ့ဘာကြောင့်လဲဆိုတော့မမှောက်အောင်ဘလောက်ဖလေရေရတိုင်းနေပါရေးရှိလို့လည်းမပေါအောင်လို့အဲ့လိုဘဲနဲ့ကြီအောင်ဆက်ဆက်ပြီးတော့လုပ်တဲ့ပုံအဲ့ဒါပါလို့ဆို floating modular house တိုင်းလို့ရေချက်ချင်းတက်လာတဲ့ခါမှာအဲ့ modular house ကြီးအရေပေါ်မှာပေါ်နိုင်ဒါဘလို floating modular house ကဲပြီးဆောက်တဲ့ပုံပထမ idea ဆရာပြောခဲ့တာနော်ဝါဖောင်လိုဟာမျိုးတွေပေါ်မှာအိမ်ကိုပြီးဆောက်တဲ့ပုံစံနောက်တစ်ခုကတော့ဒါ floating modular house floating modular house ကအိမ်တစ်ခုလုံးကိုဆက်ဆက်ပြီးတော့မှနော်ခိုင်ခန့်တာတွေမလုပ်တော့ဘဲနဲ့ဒီပေါ်အလွယ်တူပေါ်နိုင်တဲ့ဟာမျိုးအဲ့လိုလုပ်တဲ့ဒီဇိုင်းဒါလေးရေပေါ်ပေါ်နိုင်တဲ့ floating
ောက်ကြပြီအဒီ floating modular hawk ရဲ့ဆက်ဆက်တဲ့ပုံစံထားလာနောက်တစ်ခုကနော် floating house technology floating house technology နဲ့ပတ်သက်တဲ့အိမ်ကဒီမှာလေအိမ်အောက်ပေါ်ကဒီလေပုံစံမျိုးလုပ်ပြီးတော့မှဒီဆောက်တဲ့ပုံစံဒါကတော့ architect design ပေါ့လေဟလား floating house technology နဲ့ပတ်သက်တဲ့ဟာဒီအဲ့မှာဒီဆောက်ရတဲ့ပုံစံမျိုးတွေမှာနော်ဒီနဲ့ပတ်သက်လို့ဒီမှာအိမ်ဒီဆောက်တဲ့အခါမှာဆိုရင်ကိုယ်ကပြောလို့ဝါးဖောင်လိုဟာမျိုးလုပ်တယ်နော်ဝါးဖောင်လိုဟာအပေါ်မှာမှဒီအိမ်ဆောက်တာဆောက်တဲ့အခါမှာလွတ်မသွားအောင်ပါဆိုင်းကျိုးတွေရှိတယ်ဆိုင်းကျိုးနဲ့ချီထားတယ်အော်ရေတက်လာတဲ့ခါမှာဆိုရင်ဒီဒါရေကအပေါ်တက်သွားအောင်ဒါပေမဲ့မျောပါပါဝါအောင်အောက်မှာဆိုင်းကျိုးနဲ့ထားတယ်ဆိုင်းကျိုးကတန်ကျိုးလိုပါအောင်ရှိမှာပေါ့အဲ့လိုပုံစံလိုထားတာအဲ့တော့အိမ်ကဒီလိုတီဆောက်ထားတယ်ပြီးတော့မှအိမ်ကမှဒီမှာဆိုင်းကျိုးထုတ်ထားအဲ့တော့ရေတက်လာတဲ့ခါမှာအိမ်ကရေပေါ်တက်သွားအောင်တက်သွားပြီးတော့ဒီမျောပါပါဝါအောင်ဒီဆိုင်းကျိုးနဲ့ဒါသွားတဲ့ရေအားကိုမူတည်ပြီးတော့မှသူ့ကိုခံနိုင်ဖို့အတွက်ဒီတော့လည်းခိုင်မာတဲ့ဒီဆိုင်းကျိုးတွေတတ်စားပဲ။ဘာကြောင့်လဲဆိုတော့ယိုတနာအိမ်ကရေပေါ်ပေါ်ပေမဲ့အဲ့အိမ်ကရှောက်မျောသွားတယ်ဆိုရင်ဒါရှောက်ပြီးတော့တော့ပြတ်သွားမယ်လေဟုတ်လား။ရွာလီပိုင်းမှာဆိုရင်သူတို့ဘလို့တဲ့ထောက်ရအောင်ဆိုတော့ဒီလိုဝါးပေါင်လိုဟာမျိုးကြီးရှိတယ်ပြီးတော့မှအိမ်တွေကိုတော့ရောမပါပါအောင်ဒီဆိုင်းကျိုးနဲ့ဆွဲထားတယ်။အရေးတက်လာရင်ဒီအိမ်ကရေပေါ်တက်သွားအောင်နော်။ဒါပေမဲ့သူကဒီနေရာပဲဒီလိုနေရာမပြောင်းတော့ဘူး။ရေကြဝိုင်းသူပြန်ကြသွားတယ်။အဲ့လားပါလဲဆိုတော့ floating houseဟုတ်ကဲ့ပေါ့နော်ဒီနေရာမပြောင်းဘောရေစီးတော့မျောမပါဘောအိုင်ကျိုးနဲ့ဒီဆောက်တဲ့ပုံစံဒါနော်ပရိုတင်းဟောက်ဆိုအဲ့ဒီမှာဆိုရင်ဒီပုံမှာဒီကတက်လာတဲ့ခါမှာဒီလိုရောပေါ်တက်သွားတဲ့ပုံစံနော်အိုင်ကျိုးတော့ပင်လေထဲမှာတော့ဒီကဟောလုံးပေါ်နိုင်အောင်လုပ်ထားလာပြီအဲ့ဒါနဲ့ပတ်သက်တဲ့နော်ကွန်ဆက်ရှင်မတီးရီယာတွေပရိုတင်းလုပ်တဲ့မတီးရီယာတွေအဲ့လိုမျိုးတွေလိုတယ်နော်အဲ့ဒါနဲ့ပတ်သက်တဲ့ဟာတွေဒီဆောက်ရတဲ့ material တွေပေါ့လေဒါဘလောက်ဘလို material တွေသုံးရမယ်ဆိုတာပြထားတာဒါကဘာလဲဆိုရင် floating house ကဲနော် technology ကိုပြောတယ်နောက်ကအိမ်ကမှ float ဖြစ်ဖို့အတွက်ဒါနဲ့ပတ်သက်တဲ့အိမ်နဲ့ပတ်သက်တဲ့ foundation engineer တွေဒါတော့သူတို့အခြေခံပေါ့လေကဘာမှသူ့နိုင်ငံတွေမှာသူရဲ့ဒီအိမ်မြုပ်နိုင်တာအဲဒါကဘာလဲဆိုတော့ floating foundation house တဲ့ပုံစံတစ်ခုအဲ့အောင်ကဒီကိုပေါ်နိုင်အောင်လုပ်ထားတာဒီပေါ်ဝင်းပိုက်လိုပုံစံမျိုးဒီဆောက်ထားပြီးတော့မှအိမ်လုပ်တဲ့ပုံစံနော်အဲဒါကပါလဲဆိုရင်ရေပေါ်ပေါ်နိုင်တာရှင်းပြောတော့အိမ်ကဒီပေါ်ပုံစံမျိုးလုပ်ထားတာပေါ့လေဒီပေါ်ရေပေါ်ပေါ်နေအဲ့ပုံမှာဒီကိုထားတဲ့ပုံစံအဲ့ဒါနဲ့ပတ်သက်တဲ့နော်ဒီပညာအဲ့တော့ဒီမှာပြထားတာဘေးဒင်မှာဆိုရင်ဒါအိမ်ကိုအခုလုပ်ထားပြီးရေမျောတဲ့ပုံစံမျိုးပေါ့လေဟာလားအိမ်ကကုန်းမြစ်ပေါ်မှာရှိတဲ့အိမ်ကတော့ကိုအခိုင်မာဆောက်လို့ရတယ်ဒီကုန်းဆောင်မှာရှိတဲ့အိမ်ကအခုပုံစံမျိုးဆောက်ပြီးတော့မှဒီမြေတိမ်ပိုင်းမှာရှိတဲ့အိမ်ကတော့ဒီလိုနော် floating ball နဲ့ဒီဆောက်ထားတဲ့ပုံအဲ့ဒါရပါတယ်ဆိုတော့နော်အိမ်ကိုဒီပေါ်မှာပေါ်အောင်ကိုဆောက်မယ်ဆိုတာဒီအနေထားကိုမူတည်ပြီးတော့မြေအနေထားကအမြင့်ပိုင်းရေမတက်နိုင်ဘူးဆိုရင်တော့အခိုင်မာဆောက်ပေါ့ရေတက်နိုင်တဲ့ဟာကြတော့ခြေတိုင်းရှိအိမ်တွေဒါပေမဲ့အခုပုံဖြစ်ပုံလဲဆိုတော့ခြေတိုင်းရှိအိမ်တွေတောင်မှမြုပ်သွားတယ်ပေါ့နော်ဘာကြောင့်ခြေတိုင်းရှိတာကသူ့တတ်မှတ်တဲ့အချိန်ပေါ့လေဒါပေမဲ့ယာတုတုတော့အရန်ဆိုးသွားပြီးတော့အခုဖြစ်ပုံတွေဟာအများအားဖြစ်တာတော့မဟုတ်ဘူးပေါ့ဟုတ်လားအများအားရေကမြုပ်နေတာပေါ့ဘူးဒါပေမဲ့ရေတစ်ခါတစ်ခါမြုပ်လာပြီဆိုတော့အကုန်ပါသွားတာလေအဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ဆရာတို့ကဒီရေကိုပေါ်တော့ပေါ်အောင်လုပ်ခဲ့ဒီဆောက်တဲ့နီးအဲ့ဒါကတော့ဒီစိတ်ချဆုံးဒါအဲ့ floating house ဆောက်တဲ့ပုံနော်အဲ့ဒီမှာဆိုဒီ floating house ကဒီရေကြီးပေါ်မှာနော်အုံမြစ်ကိုအသေးမထားတော့ပဲနဲ့ဒီပိုက်လိုဟာမျိုးတဲ့မှာထားလိုက်နေအော်ရေတက်လာတဲ့ဆိုရင်သူကနော်ကျွတ်ထွက်သွားအောင်အဲ့လိုလုပ်တဲ့ပုံစံအဲ့ဒီပုံစံမျိုးနဲ့တည်ဆောက်တယ်အဲ့လိုတည်ဆောက်တဲ့ဟာမှာသူတို့ပစ္စည်းတွေဘလို့တည်ဆောက်တယ်ဒါကအသေးစိတ်တည်ဆောက်တဲ့ပုံစံဘလို့ပစ္စည်းမျိုးတွေကအခံမှာထားရမလဲနော်ဒီပုံမှာကြည့်တဲ့ဆိုရင်ဒီအောက်မှာဆိုရင်ဒါကဘာလို့ဘာလို့အဲ့လိုပေါ့လေဒီဒီပေါ်ပေါ်နိုင်တဲ့ဟာတွေဒီတော့မှအစိတ်ပိုင်းနေရှိတယ်ဒီကအောက်ခံအောက်ခံမှာပြောရတယ်ပေါ့ဒီမှာဆိုတော့ဘန်ဘူးတို့ဘားတို့เนาะဒီအောက်ခံရေပေါ်ပေါ်နိုင်တဲ့ပုံစံမျိုးအိမ်အဲ့ဒီเนาะဒီခြေတော့အောက်တွေမှာဒီလိုခါတွေထည့်ထားတာထည့်ထားခြင်းအပြည့်เนาะရေပေါ်လို့ရတယ်အ
အဲ့လိုပုံလုပ်တဲ့ဒီဇိုင်းမျိုးဒါ floating house တဲ့ကတော့ plateau foundation လို့ခေါ်တယ် quantum foundation လို့ခေါ်တယ်နော်ဒီ quantum foundation ကကြီးတက်လာရင်ချက်ချင်းအပေါ်တက်သွားအောင်လုပ်တဲ့ပုံစံမျိုးအဲ့ quantum foundation ကဒါကအဲ့ quantum foundation ကိုမှလူသမားတွေကတော့ဒီတက်သွင်းနေတဲ့ပုံစံတောက်နေတဲ့ပုံစံအဲ့မှာသုံးတဲ့ပစ္စည်းမျိုးတွေပစ္စည်းမျိုးတွေကဘယ်လိုပစ္စည်းမျိုးတွေသုံးရမလဲနော်သုံးတဲ့ပစ္စည်းမျိုးတွေရှိတယ်နော်အဲ့အဲ့ဒါနဲ့ပတ်သက်တော့ဒါကဒီမော်ပေါ်တဲ့ဟောကြာကြည့်လိုက်တော့ဖောင်လို့လုတ်ထားတယ်။ဟောဖောင်လုတ်ထားပြီးမှအိမ်မော်ကဒီဆောက်ထားတဲ့ပုံစံ။အဲဒီမော်ပေါ်တဲ့ပုံစံမျိုးဘွန်တုံးဖောင်ဒေးရှင်းနဲ့ဆောက်ထားတဲ့အိမ်။အဲဒီလိုပုံစံမျိုးတွေကဒီခဏခဏကြီးနိုင်တဲ့ဒီအနီးကျတဲ့နေရာတွေမှာဆိုရင်ဟောအဲ့လိုပုံစံမျိုးတည်ဆောက်ဖို့။အဲဒီကဆက်ပြီးတော့ကြီးနိုင်ပါလေ။ဒါပြောင်းလို့ဒီဗမာပြည်မြေပုံမှာဆိုရင်နော်အောက်ပြန်ပြမယ်ဆိုရင်အခုလိုအဝါပြထားတဲ့နေရာနော်ဘာကြီးမျိုးပုံပြန်ချိလိုက်တယ်ဆိုရင်အဝါနဲ့ပြထားတဲ့နေရာတွေအကုန်လုံးကရေကြီးနိုင်တာကြီးပဲနော်အဲ့မှာအစိုးဆုံးကတော့အဒီနဲ့ပြထားတဲ့နေရာတွေဒီဘာကြီးမျိုးပုံကြီးလိုက်ခါမှာအစိမ့်နဲ့ပြထားရင်တော့အဒီဆိုရင် very high ပဲနော်အစိမ့်ဆိုရင် low အဲ့တော့ဒီကချင်တို့ရှမ်းတို့ဘာတို့အဲ့လားဒီကဒိုးဖြစ်တယ်ဒါပေမဲ့အဝါတွေဒီအနီတွေပြတာတဲ့ဟာမှကြတော့ high ဖြစ်တယ်ဒီပုံကတော့ Facebook မှာ share ခြင်းတယ်ဒါပေမဲ့ဘလို့ဖြစ်လဲဆိုတော့ Facebook share ရင်ဟောတကတကဘာဖြစ်လဲဆိုတော့အဲ့ပုံကပဲကား destination လောက်ပါလို့ရောကားလဲအကောက်ပိတ်တာမျိုးအဲ့ Facebook ကရှိတယ်ဘာဘာကောင်တွေလဲဘာကောင်တွေကြောက်လို့လဲဟောဒီဒီလိုပုံစံမျိုးအခုဘာကို share ခြင်းတာဟိုတော်တော်ကလည်းဒီ DNA တို့ MND တို့တွေရုပ်တွေတင်းနေဟာကိုတွား share ပြီးတဲ့လားကားအကောက်ပိတ်ခံတယ်နှစ်ပတ်လားမျိုးပိတ်ခံဘာမှလည်းပြူလာမဟုတ်ဘူးကွာအဲ့ဒါကိုပဲက discrimination ပြစ်လဲပါတယ်ညာအခုဒီပုံလဲဆရာ share ညာ share မ share ရဲဘူးဘာကြောင့်လဲဆိုတော့နော်ဘာဖြစ်လဲညာပြစ်တော့ရတာပိတ်ပါဆိုလို့အဲ့တော့ဒီမှာပြတာအနီးနဲ့ပြထားတဲ့နေရာတွေကရေကြီးနိုင်အမှန်တန်ဒုတ်ရေအမှန်တန်ကြီးနိုင်တဲ့နေရာတွေအဝါနဲ့ပြထားရင်ဒါကရေကကြီးနိုင်တယ်အစိမ့်နဲ့ပြထားတဲ့နေရာတွေပဲဆက်ဆက်ဟောသိချရတယ်ရောက်လို့ဒီလိုအနီးနဲ့ပြထားတဲ့နေရာတွေမှာအိမ်တွေတိဆောက်တဲ့အခါမှာယိုဒနာအခိုင်အမာတွေသွားဆောက်အောင်လေဆောက်ရင်လည်းမြုပ်ပြန်မြုပ်သွားမှာပဲနော်အခုပြန်ပြီးအိမ်တွေဆောက်ရတယ်လို့ဆိုတယ်ဆောက်တာဆောက်လေဒါပေမဲ့ဆက်ပြုတ်ဝင်တာထပ်ပါသွားမှာအဲ့တော့ကိုကဒီလိုပုံစံမျိုးနဲ့အမြဲတမ်းဆောက်မလားဒါမှမဟုတ်လေရေပေါ်ပေါ်တဲ့အိမ်ဆောက်မလားဒါစဉ်းစားရမှာပေါ့ဟုတ်လားနော်အဲ့ဒါအတွက်ပြောနေတာအဲ့တော့ပြန်သွားမယ်ဆိုရင not အခုပြထားတဲ့ပုံကဒါ floating house နဲ့ပတ်သက်တဲ့ foundation เนาะဒီ foundation စောက်မယ်အဲ့ဒီ foundation ပုံစံမျိုးကအိမ်ကိုစောက်တဲ့ပုံစံမျိုးရိုးတနာအိမ်ကိုသွားပြီးမြေကြီးမှာအတေတော့ဝါမလို့မဲ့မြုပ်ဝါမှာပဲအဲ့တော့အောက်မှာ foundation လိုဟာမျိုးနဲ့ခံပြီးစောက်เนาะဒါပေမဲ့အိမ်ပေါ်မှာရှုပ်လို့မရတိတ်အလေးလုံးလို့တော့မရဘူးပေါ့လေဒါပေါ့ပေါ့ပါနေလို့ရအောင်အဲ့နောက်တစ်ခုကလည်းဒါအိမ်ကခုနကမြုပ်မသွားအောင်တော့တိုင်နဲ့ကြီးထားတဲ့ဟာမျိုးအဲ့တော့ရေတက်လာတဲ့ခါမှာဒီအေးကပေါ်လောပေါ်လဲမျောမယ်ဒါပေမဲ့အေးကရှောက်မျောမသွားအောင်တော့ဒါချီထားရမယ်နောက်ပေါ်ဆိုရင်အေးကမျောပါသွားမှာမျောကိုတိုက်ဒီတိုက်နဲ့တိုက်ပြီးဖြစ်သွားမှာအဲ့လိုဖြစ်အောင်ဒီလိုစိုင်းကျိုးနဲ့ချီထားဖို့လဲဒါကြီးပရိုတင်းဖြစ်တဲ့ပုံဒါတွေကတော့ဘယ်လိုပုံစံမျိုးတွေเนาะဘာတွေသုံးရမလဲเนาะသုံးရမယ့်ပစ္စည်းမျိုးတွေပေါ့လေသူကတော့အင်ဂျင်နီယာချုပ်ချောင်းကြီးလိုက်တာပါဘယ်လိုသုံးရမလဲဆိုရင်ဘယ်လိုပစ္စည်းကဘယ်လိုခံနိုင်ရရှိမလဲဆိုတာပြောတာ floating house ပိုင်းအဲ့တော့ဖြစ်ဒီဇိုင်းပေါ်လေးဒါသင်္ဘောတည်ဆောက်တဲ့ပုံစံเนาะဒါတော့အနည်းဆုံးဒါတော့နည်းနည်းမြင်တယ်ဘာကြောင့်လဲ technical data နဲ့ပတ်သက်လို့ဟာတယ်တော့အခြေခံပေါ်လေးဒါသေချာတွက်ထားအားလုံးစာမျက်နှာ926ခုတကယ်တကယ် engineer ပညာနဲ့เนาะတည်ဆောက်မယ်ဆိုရင်တော့အိုက်စာကိုကြည့်လို့ရတာပေါ့ဒါဖြစ်တို့เนาะသင်္ဘောတို့တခြား floating structure တွေအဲ့မှာပြင်းငြိမ်မှုရှိအောင်ပါလေလားထည့်လိုက်တဲ့ရေရဲ့အလေးချိန်ကနော်အရာဝတ္ထုဟာတဲ့ပို့ပြီးတော့ညားတယ်ဆိုရင်အရာဝတ္ထုကရေပေါ်မှာပေါ်တယ်အဲ့ဒီပေါ်ပဲတင်းမောကတန်ချောင်းတစ်ချောင်းယူပြီးတင်းမောကနော်တန်ချောင်းတစ်ချောင်းဆိုရေထဲမြုပ်သွားတယ်ဒါပေမဲ့တန်နဲ့လုပ်တဲ့တင်းမောကရေပေါ်ပေါ်တယ်ဘာကြောင့်လဲတင်းမောဒုတွေကတင်းမောဖယ်ထုတ်လိုက်ရေဒုတွေတဲ့နော်အဲတင်းမောအဲ့ဒုတွေမှာရှိတဲ့အလေးချိန်က
တင်မောဖယ်ထုတ်လိုက်တဲ့ရေရဲ့အလေးချိန်နဲ့နည်းနေတယ်အဲ့ဒါဆိုရင်ဒီပစ္စည်းကရေပေါ့ပေါ့တော့တင်မောဝါပိုက်ပြီးစောက်တဲ့အခါမှာနော်ဝါပိုက်ကိုပုံကောင်းကောင်းချိုးရတယ်ချိုးလိုက်တဲ့အခါမှာဆိုရင်အဲ့ဒီဝါပိုက်ကရေထဲဝင်သွားတဲ့အခါမှာသူ့ကရေကိုဖယ်လိုက်ရောအဲ့ဖယ်သွားတဲ့ရေရဲ့ဟောအားကဒီတင်မောရဲ့အလေးချိန်နဲ့ပို့ပြီးတော့များတယ်ဆိုရင်တင်မောကရေပေါ့အဲ့လိုပုံစံမျိုးပြီးစောက်တာမျိုးဒီအဲ့တော့အခြေခံနဲ့ပတ်သက်လို့ဘယ်လိုပစ္စည်းလုပ်ရမလဲဘယ်လိုဒီဇိုင်းလုပ်ရမလဲဘယ်လိုပုံဖော်ရမလဲဒါတွေကတော့ဒီစာအုပ်မှာเนาะဒါသေးသေးပြပါလေအဲ့တော့ညာတော့အခုဒီလောက်ထိတော့ဒါတမန်လူနားလည်အောင်ပြောတော့ဒီတော့ကတော့ကျွမ်းကျင်လေးကြရအသေးစိတ်လေ့လာရင်တော့ကြည့်ပေါ့နော်အခုကတော့တမန်လူနားလည်အောင်ပြောတယ်ဟာ floating house နဲ့ပတ်သက်တဲ့နော်ပုံစံလေးဒါကဒီပုံစံမှာဒီမှာရှိတဲ့ဒီတိုင်တွေကဖြည်းကြီးမှအခိုင်မာလုပ်မထားဘူးသူကတွတ်လို့ရအောင်လုပ်ထားတာနော်ဥမာပြေမောင်းလုပ်တဲ့အဲ့တော့မှဆိုတာရေတက်လာရင်အပေါ်တက်သွားအောင်ဒီအိမ်ကခုနပြောလို့ရှောက်မရွေ့အောင်တော့ဘေးမှာဆိုင်းကျုံးနဲ့ဆိုင်းတော့မဟုတ်အထိုင်းမှာရှိတဲ့ဒီအိမ်ဒီရဲ့လုံးတင်းဟောက်တဲ့ဆောင်းနဲ့ဆိုင်းနေအားတော့မော်ဂျူလာဟောက်စီဒီဟောက်တဲ့ပုံစံနဲ့ပတ်သက်တဲ့အောက်ခြေကြီးလို့ဟောက်တယ်ဒါအကုန်လုံးကဒါ floating ဖြစ်တဲ့ဆောင်းပြဒီမှာဆိုရင်ဒါဘေးလေးပေါ့မော်ဂျူလာဟောက်စီဘူးဘေးဟောက်ပြီးပေါင်းပေါင်းပြီးတော့ဟောက်တဲ့ဓွာအဲ့ဒါနဲ့ပတ်သက်တဲ့ဟာဒီဒီတစ်ခုရင်းစီမှာအခုရင်းစီကိုဟောက်တဲ့ပုံစံဆိုလေလုတ်တင်းလုတ်တဲ့ဆောင်ကြအောက်မှာပါလဲဆိုတော့ပါတီတက်လာပြီဖောင်းဟာမျိုးတက်ထားတယ်ပြီးတော့မှအိမ်ဆောက်တယ်အဲအဲ့လိုဟာမျိုးဟာ floating design ကိုပြထားတာဘေးကကြီးလိုက်တယ်ဆိုရင်ဒါ floating house နဲ့ပတ်သက်တဲ့ design တွေပြထားတယ်စဉ်စဉ်ပြထားတာပေါ့လေဒီမှာဆိုရင်တော့ဘလို့ပေါ်ရမယ်ဖော်တုံးတွေပါတယ်အဲ့မှာခံထားတာလေအိမ်ပေါ်ရှိတယ်အိမ်ပေါ်မှာဒီအောက်မှာဆိုရင်ဒီကြားထဲမှာဖော်တုံးတွေခံထားနေတာဖော်တုံးတွေပေါ်တဲ့ဟာတွေခံထားတယ်ခံပြီးအဲ့ဒါဟုတ်နော်အပေါ်နဲ့အောက်နဲ့တူဖို့စာအုပ်စီမှာစာအုပ်ထည့်တဲ့ပုံစံမျိုးဟုတ်လားဒီကြားထဲမှာဖော့တုံးနေခါထားလိုက်ခါထားပြီးတော့မှဟောအပေါ်မှာထပ်တက်ပြီးတင်သွားလားရေတက်လာရင်ဒီဒီဖော့တုံးနေပါရရေပေါ်ပေါ်တော့ပေါ်အောင်လုပ်တယ်အဲ့လိုလုပ်တဲ့ဒီဇိုင်းမျိုးအဲဒီဒီဇိုင်းမျိုးတွေအားလည်းထောက်ထားတယ်အဲ့တော့အသေးစိတ်ပုံစံဘလို့ခင်းတယ်ဘလို့ပစ္စည်းတွေတင်တယ်ဆိုတာမျိုးတွေဟုတ်လားဒါပေါ့သုံးပြီးနေပတ်သက်တဲ့ဒီဇိုင်းနောက်က Fall Floating Houseအဲ့တော့ floating house ပုံစံမျိုးတည်ဆောက်တဲ့ဟာတွေဒါရော floating house ရဲ့ပုံစံမျိုးမျိုးเนาะတည်ဆောက်တဲ့ခါမှာဟာဒါ modular house ရဲ့ပတ်သက်ပုံစံမျိုးတွေဒီပေါ်ပေါ်နေတဲ့เนาะ design မျိုးတွေအဲ့ဒါကြီးပြထားတယ်ဒါဒီမောပုံစံမျိုးနဲ့ဆောက်ထားတဲ့ပုံစံလေးအဲ့ဒါ floating နဲ့ပတ်သက်တဲ့ design လေးအဲ့တော့ဒီ notes ကဘာမှပေးထားလဲဆိုရင်ဖះရည်ပြန်ကြည့်ရမယ်ဆိုတော့အဲ့ဒါ IQI တကယ် college.com ဝင်လိုက်ဝင်လိုက်ပြီးတော့က weekly lesson ကိုကြည့်လိုက်မယ် weekly lesson မှာဗာပေးထားတယ်ဆိုတော့ aircraft cabin cleaning လို့ဗာဟိုဘက်စင်ကာပူကဝင်ရက်ပေးထားတယ်ပြီးတော့မှဒီအောက်ဆက်ပြီးစင်းသွားတဲ့ခါမှာဗာတွေ့မယ်ဆိုတော့ပြီးခဲ့တဲ့ဘက်က radar သင်တန်းတွေ indie jammer တွေအဲ့ဒါတွေသင်ခဲ့တယ်အဲ့ဒါနဲ့ပတ်သက်ဒီ notes တွေ indie jammer အခုဗာသင်တဲ့ floating house ဆိုတာသင်ထားတယ်အဲ့ floating house ကိုကလေးလို့လိုက်ပြီးတော့အဲ့မှာဆိုဘာပြောခဲ့လို့ဘန်ဘူးနဲ့ပတ်သက်တဲ့ဝိုင်းတွေဒီဆောက်တဲ့ဟာတွေနော်ပရိုတင်းနဲ့ပတ်သက်တဲ့ architecture design တွေနောက်တစ်ခုကပရိုတင်းဟောက်နဲ့ပတ်သက် paper တွေတင်ထားတယ်နော်အဲ့တော့ဒါနဲ့ပတ်သက်လို့ဗီဒီယိုတစ်ခုကြည့်တယ်နေ
grown up on the water. Yeah, I grew up surfing, so for me, it's a way of life. We've probably built, it's amazing, 50, 60 homes on the river. We build floating homes in Portland, Oregon. My father just got out of the Navy and decided to start building homes, and I was just at that age where just a little too antsy to stay in college and decided to kind of follow that path. We get a lot of calls from all over the country. There's not a lot of guys that do what we do. Believe me, I would love to do other areas, but this is where we have our facility, all of our guys. We don't travel. Once the house is complete, the tugboat comes in, attaches to the house, and pulls it out and takes it to whichever moorage it's going to be. It's usually a two-day venture. It is scary because we're on the river and because of all the little things that can happen. You got a brand new home coming in. You don't want to have any problems. You start building and you just keep going. And we've met all the old river rats that have been on the river forever. And they trust what I do. And it's kind of a team effort. Getting any closer to the water because you're on it. These are made specifically for the people that want special things and they want a nice, beautiful home that they can enjoy. These people, they had so much fun doing it just because it was always about something new. Little things like stairwell bookcase area. You sit there with them and you talk about it. How do we get this to look like that? And after a while, you get there. It's calming. You can sit and look at the river for hours. You know, it's like an ongoing picture. I mean, it's beautiful. And it's not the most perfect day out there. It's windy and nasty, but it's fun. Making something and knowing that, you know, you and your guys have created this with the help of not only the architects and the engineers and the homeowners. At the end of the day, when, you know, you deliver a home, you know, that's the real gratification of being a builder. ဒီရပြောတာကိုပြန်ပြီးတော့เนาะဟိုအချင်းချိုးလိုက်မယ်ဒီရပြောခဲ့တာကဆက်ဆံရေးကเนาะဒီ grid connected inverter ပြောတာเนาะဆိုလာနဲ့ပတ်သက်တဲ့ဒီเนาะနေစွိုင်းနေရနေပြောတက်စစ်ထုတ်ပေးတာနဲ့ပတ်သက်တဲ့เนาะ solar panel တွေဘယ်လိုတည်ဆောက်တယ်ဆိုတာကိုပြောခဲ့တာဖြစ်တယ်ပြီးတော့မှ grid connected inverter အားကြောင့်လဲဆိုတော့ဒီကနေဖို့တဲ့ဒါမီးရဖို့မီးရဖို့ကပါလဲဆိုရင်တောတွေပါတွေမှာဆိုလာပဲနေဖို့ဆက်စစ်ထုတ်ထားတာဘာမှလည်းစဒုတိယလေဆိုင်ကတော့ပါလဲဆိုတော့ဘဘာဘီမာကပလတ်တင်းမက်ဆိုတာရှိတယ်ဒီကြီးနိုင်တဲ့နေရာတွေဒီကြီးနိုင်တဲ့နေရာတွေကအထူးအန္တရာယ်ရှိတဲ့နေရာတွေရှိတယ်
ရေကြီးနိုင်တဲ့အခြေအနေရှိတယ်ရှိတယ်နော်အော်ဗမာနိုင်ငံကအဓိကကြားတဲ့အလယ်ပိုင်းဒေသတို့ရခိုင်ဒေသတို့ချို့ဒေသတွေမှာရေကြီးနိုင်တဲ့အခြေအနေအဲ့တော့အဲ့လိုရေကြီးနိုင်တဲ့နေရာတွေမှာနေတဲ့နေရာတွေသူပြည့်အထူးအန္တရာယ်ရှိတဲ့နေရာတွေမှာနေတဲ့လူတွေအနေနဲ့ကတော့အခုရေကြီးလို့အိမ်တွေပြန်ဆောက်လဲဒီကထပ်ကြီးရင်ကြီးမှာပဲနော်ဘလို့ဖြစ်တော့ရေရဲ့သဘာဝကတဲ့နေ့လောက်အများတန်းတော့နှစ်တိုင်းကြီးနေတာမဟုတ်ဘူး40-50နှစ်နေတဲ့နေ့လောက်အနည်းငယ်ဆရာတို့တခါလာကြီးလာပဲကြီးလဲကြိုရှိတာအကုန်လုံးပါသွားအောင်အဲ့လိုဖြစ်သွားတာရောင်းလို့အဲ့လိုရေကြီးနိုင်တဲ့နေရာရှိတဲ့နေရာတွေပါစေရိုးတရဆောက်တာဒီအခိုင်မာနော်ဒီလိုရေကြီးမှာအပေဆောက်တာမျိုးအဲ့ဒီကိုရေပေါ်မှာပေါ်တဲ့ဒီလမ်းတွေအဲ့ဒါနဲ့တည်ဆောက်ဖို့ကိုယ်အဲ့ဒါနဲ့ပတ်သက်တဲ့ floating house architecture နဲ့ပတ်သက်တဲ့ဟာကိုဒီညလက်ဆက်မှာသိတယ်အဲ့ဘယ်လိနေကြည့်ရမယ်ဆိုတဲ့ကိုဟုတ်လားဖြစ်တယ်အားပါလဲဆိုတော့เนาะဒီရေကြီးတဲ့ခါမှာခုနပြောတဲ့အလွယ်ဆုံးနည်းနဲ့ဒီဆောက်တော့လာဝါးအိမ်တွေဒီဆောက်တာမျိုးတွေအိမ်အောက်မှာဆိုဝါးပေါင်းလို့ပါသူတွေဒီဆောက်တာမျိုးအိမ်ကိုနေရာရွေ့မသွားအောင်မှကျိုးတဲ့အဆိုင်ထားတဲ့ပုံစံမျိုးဒီဆောက်တာမျိုးတွေကြီးတဲ့ပို့ပြီးတော့မှပတ်စံတန်းနေတဲ့လူတွေကတော့အိမ်အောက်မှာဆိုရင်အကန့်ထားလိုက်တာအဲ့အကန့်ထဲမှာเนาะဒီဖော့လို့ပါလို့ရှိတဲ့ဟာမျိုးတွေကိုများများထားထည့်လိုက်တယ်ဖော့တို့တွေထည့်ထားတယ်ရေကြီးလိုက်တော့အဲ့ဖော့တို့နေရာရေပေါ်ပေါ်သွားတယ်ကြောက်နေရမလို့ရအောင်အိမ်ကိုတော့ကျိုးတယ်ဆွဲတယ်ဟာအဲဒီလိုဟာမျိုးဒီဆောက်ဟာမျိုးနောက်ကလည်းအိမ်တစ်ခုလုံးကိုမဆောက်ပဲနဲ့เนาะမော်ဂျူးတစ်ခုကအဲကားကမော်ဂျူးတစ်ခုအိမ်ကားကမော်ဂျူးတစ်ခုအဲ့လိုမော်ဂျူလာဟောက်ဆိုတာမျိုးဒီဆောက်တဲ့ပုံအဲအဲ့ဒါမျိုးပေါ့လေဟိုတော့ပြခဲ့တဲ့စတကပေါ့အဝိုင်းလေးတွေကိုတက်ပြီးဆောက်တဲ့ပုံတို့ဒါကဘာလဲဆိုတော့ floating architecture နဲ့เนาะဒိုင်းနေပေါ့အားကြောင့်လဲဆိုတော့ဒီခဏခဏတက်နိုင်တဲ့ဟာမျိုးရှိတယ်ဆိုရင်အဲ့လို floating architecture ဟောတာနောက်တစ်ခုကလည်းရေကြီးနိုင်တဲ့နေရာတွေမှာနေတဲ့လူတွေနေတာတက်ကဲအင်ဂျီလိုထလေလိုဘာလို့လားအပြင်ဖြင့်နေနေထားဖို့လိုတယ်အပြီးခဲ့တဲ့အခုကမာမီရေကြီးတာမှာရေကရုတ်တရက်ကြီးတက်လဲလာအောင်ဘာမှမပြေစေမစင်နိုင်မဲ့တော့ဒါကလည်းမျောပါသွားအောင်အဲ့လိုဖြစ်သွားတာတချို့တော့လည်း AM ရှိတယ်ဆိုအိမ်ပေါ်မှာတက်နေတယ်ရေကတပြေးတာတက်လာတယ်ခေါင်းဘိုးပေါ်တက်နေခေါင်းဘိုးပေါ်ကျော်လာတယ်အဲ့လိုမျိုးတွေဖြစ်တာနော်အဲ့တော့အဲ့ဒီဟာဒုက္ခမျိုးတွေကိုပြည်သူတွေကိုနော်အကျုပ်တွေ့ဖို့အတွက်ဆရာအနေနဲ့တတ်နိုင်တဲ့ဒီလမ်းနဲ့ပြင်ပြတာဖြစ်တယ်ဒါမို့လို့ floating house architecture နဲ့ပတ်သက်တဲ့ floating house ရေပေါ်ပေါ်နေတဲ့အိမ်တွေအကြောင်းကိုခု diploma general engineer တွေမှာတေပဲနဲ့ပတ်သက်လို့ပြင်ပြတာဖြစ်တယ်နော်အဲ့တော့ဒီနေ့ဒီလောက်ပါပဲ